aku jenar lo dengan sa ada kuku tua me. So biar aja seni kucia. Jenar jansa papi bu tiaw lo, no kunyi pime tu tiaw lo ya jenar jansa papi bu. Mai telung pita piba. Jenar duri lekwa ku jansa palu ya aw jansa uli di sini pun dah bu. Biar aja seni. Jari jansu ro syara to ro kame tene. Akaji san ne duila ke duyi tiyo lau papi bau pakaine lua le jansa lana le chua uma. Kana ne gaba uwa ne tamye nazi lana ino piyo ke jari san ne apa inge tase payau apa inge tase. ก้องเงินบ่งในจีรอต่างกายะคุมาแกติญชินพี่ตะโกรอแลพี่งารอพยาทิขิไนงานดอเนี่ยตุยคริสต์จออีอานาดอสัตติแลพี่อาจารย์มุงกางารอญีอโกมากองากองารอพยาทิขิชื่อรอไนเนญะหมดเนี่ยอเป็ดเต็นดออย่างดูโกออโตชะเลยบีฮอบีไลซุยองารอญีโกเมียโก Ngaro payah dikhinshiro nai. Ninya mapye. Apye tindo yandu go. Auto. Chale bi. Keng. Aima biore. Ngaro nyi aku sura bedu biore ale. Yauji du la ma yauji du la. Adi yauji du rego ninya mapye apye tindo du bedu le. Bedu le. Sara adam yeme. Madame ngado nyi aku suro yongji du haula haula yongji du ada apietin du apa dule apietin du sadan mana no hobi tu balu lagi le aku cahaya bi ke Pema tu api api itu nale, una padu ada campai guci. Pema tu api api itu nle, ngaruh payat kini shadow night, cino, kau ngi bau ma tu api api itu nak, kau ngi bau ma betul sih le, payah sih lah, ke kau bi, aido di mama dame, payat kini shima. Lui aong di lo mam. Paya ye shima. Paya shima bedu shi le suro. Yesu Krist. Cino. Kamero ye laya bama bedu shi le. Yesu Krist. Pyo kamero laya bama bedu shi le. Yesu Krist shi. Pima. Apietena, apietena. Yang duga balum le, yang duga apietene. Dema, yang du go cenua baju sweater do dilu suelai, amano jute bilai. Tegai yang dua juma bau, mana no? Tegai yang dua juma bau no? Kriyan ni asadhan su meme tuk tuk ju ne Be yandua alu lai no be tuweb lai ma bo mula Be yandua alu yu su su meme tuk tuk ju ne Mye long piu piu be lam le Tua le biame sro cho cho li lam ma bo Alu piu lu chore lu sadhan lu piu ram ho Tua le biare sro pongza amyo myo da pongza ne mo bu Tapi luai awal malai, dahaga balai, mana balai, mana dah Yesu dah balai, kamera, hobi lah, pima yang nampak senjame, yongji tu apa masih le, kau ni malam ye jipo malah, pemalai. Eh, daga yauji itu, cime, dah yauji itu, dah
ดาณาแลมาบ่ฮู้หยังมีจีนาแลชุบตาจาบิอะยังกุมมาแลไอ้โหลเบชุบอูနိုင်ငံเจ้ามาเนเนปะปะชุบเดสอกุเดียวซาเปลี่ยนตะคาตินน่ะเนาะโหโดอ่ะตินปูเดอะรอดีนัสโซกาชุบจีตูบาอะเป็ดลุเลยสอดาตีล่ะตีล่ะไม่ตีอูล่ะตีเลยดามาบ่เนเนตีล่ะเมียเมียตีล่ะอกုံตีล่ะ โอ้อกုံติยุคจิตุบาปิลุอกုံติยุคจิตุแท้ตองตุโปมั่มมิเดหลุดแต่หลูเราเม้ตัวเดโหตะเนี่ยบาปิลุมิเดตุโปติตุโปมั่มมิบาสุตัวแท้ฉะมากว่าติ้นโหจี้นี่ล่ะติ้นโหตุใส่ဝင်ซาล่ะใส่ဝင်ซาล่ะโอ้ใต้ใส่ဝင်ซาล่ะฉิโลหมอบุติ้นโหต่วยมะลุ ตัวเอ็มลุตัวเอ็มลุอะแล้วดีอุษาตินดันไปบ่ยอกจ้าเล้3หยกขะเมียนๆดีปอตัดแค่ขะเมียนๆ3หยกดีตินงั้นซาตินไปบ่ขะเมียนๆขณะเล้ตะยุษสอนมั้ย3หยกเว้ยขะเมียนๆ3หยกลงล่ะขะเมียนๆ3หยกโอเคยาบิฮอบิแกอะคู่เนาะดีตินงั้นซาเนี่ยปะตัดบิแกอะคู่ 3หยกแท้มากูอ่ะกูยืมมั้ยแคว้ดันไม่ฉะไปอูดาตะเกยมาหมอดาเนาะตะเกยหมอบูสรอกกูอ่ะกูยืมมั้ยอะแล้วแกนอกเตี่ยวหลุดได้เลย4หยกลาแกนอกเตี่ยวนอกเตี่ยวนอกเตี่ยวแกเล่ายงจีตูบดุเล่ามั้ยยงจีตูยงจีตูโอเคยงจีตูตัวอ่ะดิเป็ดมาแห่ จนเราไม่ชอบสุดแล้วลากาပြောတာช้อတယ်သူช้อတယ်ဘလာတောက်နေလက်ဝိထူသူရင်နိုင်ပါယုတ်ကြည်သူကဲပြီးရင်ယုတ်ကြည်သူပြီးခရစ်တော်ဘယ်သူလုံးမလဲခရစ်တော်တယောက်ခရစ်တော်โอเคဒီဘက်ဒီဘက်ရပြီဒီဘက်ဒီဘက်โอเคခရစ်တော်ပြီးဖျားသခင်ဘယ်သူလုံးမလဲတယောက်လုံး ยาดิกะเป่งๆเนี่ยตะโลกะลงตัวหวานเนี่ยอ่ะเหรอหวานเนี่ยพี่เป่งตัวโอเคครับยาดิถ้าตัวนอกซ้อมซาดันไปจ่อเนาะเลยไก่ดิบลาเนี่ยอ่ะเหรอโอเคไอ้တော့ဒီမှာเนาะယုံကြည်သူอ่ะအပြစ်လုတ်တော့ယုံကြည်သူအပြစ်ကိုစာတန်အကုန်သိလားသိပြီကုန်သိလား อกုံติตูบาปิลุเตบาลาเปียวเตบาซาเลบาตอกเลหุล่ะจ้านซาอุเทมมายีซาซาแท้ผัดตาโรบาโรอุปมาเปียวดาหม่ายคว่นหลอตะจั่วจ้านซาผัดตโลบาลุโลเนมุล่ะกาวมาลีตะบုံแท้จีจีไกไปเลมีบะเดียเทนอ๋อจ้านซาผัดตาเปนาวซ้อมมาตีเดจ้านซาอุจ่ามีตะมีลินนอกไลตัวฮะ นอกมาจ้างสาวตั้วสิจิรกองเล้ปုံบ่ตุ่ยตุบาลุอกုံติอะรอตุอเป็ดโกมานักกะบดุตั้วเปียวแลบดุตั้วเปียวแลไลซุพะยาทะคินชื่อดอไนงารอญีโกเมียอีอเป็ดโกนิญญะมะเป็ดอเป็ดตินดอยันดูโกเอาโตฉะเลบี โอเคธรรมดามาตัวยุคจิตูสรยุคจิตูอ่ะอำมันเนาะอ้อมมาเนี่ยมาอ้อมมาสรปริตตะไม่ตุ่ยมาสรยุคจิตูอ่ะอ้อมมาอู้ปยัตตนาอ่อมมาผิดจ๋าละก้าวเงินบ่มามุล่ะยุคจิตูอ่ะบ่มาแลอ้อมมาโอเคอะแล้วตัวพะย้าตัวเปียวเด้พะย้าทะคินมายุคจิตูผิดพี่รอบ่ผิดแลตูลุ้ดแต่อะเป็ดดิตีได้หาบ่ตีได้เนเน่ป๊อปๆเปียวไล่บ่ ဖျားခင်သူလေးသလားဟိုနေ့ကလည်းအရက်တောက်တယ်ဆက်လိလက်တောက်တယ်ဘိတ်လည်းရှူတယ်မဆက်လည်းသွားတယ်အဲ့ဒါတော့မနေနေဦးမှာဖာခါတောက်တဲ့ခွက်တဲ့ဘီယာထက်တောက်တာတချီသေး
Kriyan hau de sube tau ni sura le Yinwi te ayat te Ayat kwa ka Piyakhi di kwa ko lo nai li lo dwa ba zi Chino lo tai ma pi pa zi ne Asong lo da de Ke tuwa pi pi obi Ke me me Manna ka padu la pi o Taso manna pi o ra man la ma la Pi o Lailo yamla, payau tua piore sugria tua lailo yamla, payamle tu masa tuare neika, tuare selai tau de kredo jang pio de lulune, jiza saka yo pio tuare, agong mane, airo payale na tau no, hau tabo mane le tu piora. Dala yauji tu pyo khmyar yauji tu dala yauji tu belo yauji tu le phya khin ba pyo ma pyo sia shi la ba takhon ma ma pyo akong cha ba pya ma pyo ma pyo do di ba ma bdu shi le lay ya ba ma bdu shi le khrit do shi la Kamero ya lai apa ma kredo shi ya kredo a balau le balau mle tati kame pia pia balau mle ke tu ya tati kanja ka bale cime apa inge sati kupa apa inge sati kupa Ah, maine pada poya le jelek. Di mana? Laisu, nuk kapat to apa sih lagau? Atui apa sih lagau? Aumiyue, ke? Bau tak dekhan le? Atui ro cawungu berdua tak dekhan le? Yesu Krista, nuk kapat to ga tak dekhan le? Nuk kapat to sura Yesu kore piu bale nuk kapat to sura. Nuk kapato sura bale Yesu Yesu o nuk kapato lo le khore Biarai jama soin tau ma soin Amin lo le khore Yesu name miyai shire Kristo le haute nuk kapato le haute Amin le haute tamatiya le haute Piyad kiye taro le haute Baitai khando du le haute Meshiya le haute Ketinshin le haute Emanuela le haute Name miyai Nama nalau ne tibi saumi metene miayi ke airo nau kapa dosre yesu aba jauta dekhanle tua atuero jauta dekhan tu ba piomle kamero ye leya bagani kamero ma piou tu piome tua piome akuna yan tua la pite ne maula tua piome eri api alo nga atui ne sibi ตะคอมเเม่ตะคอมเเม่บาเปียวมะเลยเอ้ยอเป็ดเดอาลุงงะอตวยเนเสยบีบีมั่นล่ะมั่นเเม่มั่นล่ะมั่นล่ะอะกูน่ะตูเปียวดาอ๋อมั่นล่ะเมียนๆเปียวมันนักกะเปียวดาอ๋อมั่นล่ะมั่นเเม่นกบัดดอสุเรคริสต์ตอเปียวดาอ๋อมั่นล่ะมั่นเเม่ตูอเป็ดเลุดาอ๋อมั่นล่ะมั่นเเม่อาลุงมั่นเเม่อาลุงมั่น เออตัวเปียวไล่ไปเลยไอ้อเป็ดนี่อารมณ์อตวยเนี่ยเสบีบีแล้วเปียวยอตูสิญญ์ขันยะล่ะขเมรวันเนล่ะมันน่ะออกเปี่ยวจักมันน่ะออกเปี่ยวจักตัวจิถ้าสอยิงตูอเป็ดลงมิล่ะลงมิล่ะตูอเป็ดติเนตูสิล่ะมะลุ้ลุ้ตินน่ะล่ะลุ้ลุ้ตินน่ะล่ะ ลุ้ลุ้ตินน่ะถ้าเมมเเม่ไอ้อเป็ดเนี่ยปะตั่นตูขันยะล่ะขันยะปิ้วขันยะล่ะขันยะบุไม่ขันยะอูบาลุเลยสออตวยเนี่ยเสบีบีล่ะเสบีบีไอ้อเจ้าตัดติขันไล่ได้คําว่ามันนะกะออกกูเจ้าปิ้วจะตัวย่อถ้าสอตูอ่ะไอ้อเป็ดเนี่ยปะตั่นขันยะเสียอเจ้าเสียบีลงมาดูมาจิตูจะตัวยินตูเบอออกมาบดุชื่อแหละ Tu si de tu si de tu si yau gai. Eh?
ตุ๊สิยောက်ตัวยอตุ๊ปิ้วတော့မလဲဘူးမလဲဘူးအမှန်တိုင်းပြောမယ်အပေါ်မှာပြောတယ်လို့ပဲနင်မရှက်ဘူးရှုံးကြည့်သူဖြစ်ပြီးတတ်တော့ဆက်ဆံနင်ပြားကြောင်းလဲတက်ပောက်ကြရတယ်လားပြောမရှက်ဘူးလားရှုံးကြည့်သူဖြစ်ပြီးတော့တတ်တော့ဆက်ဆံနဲ့ပောက်ခဲ့တဲ့အကုန်ရှောက်လို့တာ ပောက်ရလို့မဟုတ်တာလို့ဘဇက်ကဖះဖះလက်ကကျွန်တော်မပြောခင်ဗျားတို့ပြောတယ်နိဖះရပဲရက်မယ်ဆိုတော့ပြက်ပြက်ရက်မရက်ချင်းနဲ့မရက်နဲ့ဘာလဲလူရှိတမျိုးကွယ်ရတမျိုးဖះလုံးလုံးမလားလုံးရင်ပြက်လို့မလုံးနိုင်ထွက်လုံးနိုင်တဲ့နေ့ကျမှဝင်လို့နေ့လို့လူမျိုးစုတောင်းဖះနာနာညောင်းမလားစစချင်း ตัวเปียวเปียวတော့ตัวอ่ะนี่ตัวไก่โลพั้นโลไม่เอาเนาะตัวตัวสိတ်แท้มาปอเฮ้อแท้อ่ะหูปกกูอ่ะอนาอ่ะนี่เปียวนี่ล่ะอะราตัวบาผิดล่ะมะเลยสိတ်อาตัดล่ะล่ะสိတ်จะจ่ะล่ะสိတ်จะจ่ะสိတ်แท้จ่ะล่ะเหรอตัวเล็งล่ะอำมันเปียวล่ะอำมันเปียวล่ะอำมันไม่เปียวตัวเล็งไม่เล็งโลมาไม่อ่ะบ่รู้เลยซะตัวอ่ะแพ้มาไม่ย้ายตาเอ้าตัวนี่แพ้ได้ย้ายเลยซะตัวเปลี่ยนนี่มาบ่งามมาไม่ย้ายตา မလဲအမှန်ပြောတာဒါပေမဲ့အဲ့ဒီပြောတဲ့အမှန်ထောက်ပြတဲ့အပြစ်ကနောင်တရဖို့လားစိတ်တကြဖို့လားစိတ်တကြဖို့စိတ်တကြဖို့အမှတ်သူစိတ်တကြစိတ်တကြပြီးတော့ဖယားနဲ့နီးမလားဝေးမလားဝေးသွားရောဒါဆိုသူဒီမှာစိတ်တမကြအောင်ဒီမာနကလာနောက်ဆက်နေတာကိုပြစ်ကိုလာဖော်နေတာလှန်နေတာကနေ လွတ်မြောက်ခြင်းသူဘာလို့ရမလဲမြန်မြန်ပြောဟမ်ဓမ္မဖြည့်ရှင်ဤအပေါ်မှာပြီးသွားပြီကောင်းကင်ဘုံမှာအဲ့ဒီပြဿနာဘယ်လိုဖြည့်ရှင်အတွေးတော့ပြောလေအတွေးတော့ကောင်းကင်ဘုံမှာအဲ့ဒီပြဿနာတတ်ဘူးလားဘယ်လိုရှင်းလဲအတွေးတော့ဒါဆိုအခုအောက်မှာရောက်လာပြီလားရောက်လာပြီဘယ်လိုရှင်းမလဲအတွေးတော့နဲ့ဆဲပြီးပြီ ဒါပဲသူပြောရမယ်ပြောအတွေးတော်နဲ့ဆဲပြီးပြီအာမင်အာမင်သူကလေအေးပါငါတခါတည်းရှိပါသေးတယ်ဒါမျိုးလောက်ရမလားသေမဲ့တာမတ်မလောက်ဘူးလားလောက်တယ်မမှားဘူးလားမှားတယ်ဒါပေမဲ့သူကဝန်ခံရမှာလားယေရှုသွင်းနဲ့ဆဲပြီးပြီဆိုတာကြင်ညာရမှာလားယေရှုသွင်းနဲ့ဆဲပြီးပြီအပေါ်မှာတော့ဘာနဲ့အောင်လဲမနက်ကိုအောက်ကြလာတော့သူ့ကိုဘာနဲ့အောင်မလဲ ถ้าโซดีเน่เมเมเจซุติเน่อาลองญีลีเจซุติเน่ถ้าโซอตวยรัวอคุติตัมโบชีลาอตวยรัวอคุติตะโกชีลาอตวยรัวอคุติละสะเน่ลาอตวยรัวอคุติอะลุ่ลุ่ลาอคุเฉิงที่เยชูอตวยกะอะลุ่ลุ่เน่เดฮาเลลูยาเอรอลี ไอ้รอเลยไอ้มันนักอ่ะอ่อมาแล้วตั้วเปาะรอเยชูอ่ะตะมาตวยรอเนี่ยเสิบพี่ๆด่าเว้ยออกจะละตัวอ่ะไม่ปิ้วดิบัดมาเปลี่ยนละนี่ล่ะพะยาตานี่ล่ะแกติญจริงอ่ะนี่ล่ะยอมจีตูนี่ไม่เสร็จปูล่ะนี่อัตตะบะลูสิ้นซาสิ้นซาบะดูมาไม่ชิวเนาะอนามาบะดูมาไม่ชิวเนาะสิทธิ์แท้มาหอดเด้หอดเด้งาเตราเว้ยกาวเน่แกติญจะตอบีจันน่ะเรางาเตราเว้ยกาวเน่ตอบีพะยาจองเลยไม่ตัดดอก ငါစိတ်ကမှန်မမှန်ပါငါဖျားကိုလိန်တယ်လို့ပဲပြက်ပြက်ပဲငါပြက်ပြက်ဖျားဘက်မှာရက်တစ်ချင်နဲ့နေမှာငါလာတော့မယ်ဖျားကြောင့်အခုငါစိတ်မငြိမ်လို့ငါမလာဘူးအဲ့တော့တဖြည်းဖြည်းသူဘာဖြစ်သွားပြီလဲဖျားနဲ့ဖျားနဲ့ဝေးသွားပြီမှတ်ထားပါအခုနာမာနကအပြစ်တွေလာပြောလား ပါလာပြောမြန်မြန်ပြောပါလာပြောပါလာပြောမာနကအပြစ်ကိုလာပြောရင်အင်္ဂလိပ်ကျမ်းစာမှာအပြစ်ပြောတဲ့သူအများကြီးတွေကနှစ်မျိုးမှတ်ထားနှစ်မျိုးနှစ်မျိုးမှတ်ထားကဲပြောမယ်မာနကအပြစ်ပြောလားအပြစ်ပြောလားထပ်မေးမယ်တန်ရှင်းသောဝိညာဉ်တော်ကရောအပြစ်ကိုဖော်လား မဖော်ဘူးလားဟုတ်တယ်တန်ရှင်းသောဝိညာဉ်တော်ကဟုတ်တယ်ရှင်ယောဟန် 16
ตะโกตะเสมาป่าเดมะผัดบุหมัดหาอุปิเสเสยหาเดดูเสยอเป็ดโกละกองอเป็ดเก้งเจ้งโกละกองอเป็ดสีเย็นเจ้งโกละกองตื่นโตอาพอปะมีถ้าสุตันชินโตวิญญาณโตอ่ะอเป็ดโกพอล่ะเมเมพอล่ะนัสโซอ่ะอ๋อมันนะกะอ๋อพอล่ะแกเนี่ยวสะลงพอเด ဒါပေမဲ့ဗမာကျမ်းစာမှာနှစ်ခုစလုံးအပြစ်ဖော်တယ်လို့ရေးတယ်အင်္ဂလိပ်ကျမ်းစာမှာအပြစ်ကိုရေးတဲ့စကားလုံးမတူဘူးဓမ္မတန်ရှင်းတော်ဝိညာဉ်တော်ကဖော်ရင်လေ ပြစ်တင်ဆွဆွဲရှုံချယိုယိုဖော်ပြတာမဟုတ်ဘူးအပြစ်ကိုဓမ္မပြစ်တင်ဆွဆွဲရှုံချစိတ်တကြအောင်ဘဝပြအောင်ဒုက္ခရအောင်စိတ်ဆင်းရဲအောင်သိအောင်တရားဆွဲခံရအောင်အမှုဖြစ်အောင်အဲ့ဒါအဲ့ဒါအဲ့ဒါကိုတရားယုံစကားနဲ့ပြောမယ်လွယ်လွယ်လေးမှတ်တရားယုံစကားနဲ့ပြောရင်ဒီမာနတ်ကိုဘာခေါ်လဲ ဆွဲချရှိနေပြောဆွဲချရှိနေဘာရှိနေဆွဲချရှိနေထောင်မကြကြအောင်အမှုမရှုံရှုံအောင်အလုတ်ကျန်တဲ့ထောင်တန်ကြအောင်တိတ်တန်ကြအောင်ဘဝပြတ်အောင်မလွတ်အောင်အမျိုးမျိုးပြောတာသူကဘာရှိနေဆွဲချရှိနေ ဒီဘက်ကခရစ်တော်အားကြတော့အသွေးတော်ကြောင့်တတ်သိခံတယ်အဲ့ခရစ်တော်အားလည်းရှင့်နေပဲရှင့်နေပြန်လိုက်တာဘုသူဘက်ကလည်းဘုသူဘက်ကလည်းယုံကြည်သူဘက်ကအမှုပြန်လိုက်တာသူကလည်းရှင့်နေပြန်လိုက်တာအဲ့တော့သူကဘာလုပ်လဲဆွဲတင်ရှင့်နေပြောဆွဲတင်ရှင့်နေဟိုဘက်ကဆွဲချတယ်ဒီဘက်ကခရစ်တော်ဘာလုပ်လဲဆွဲတင်တယ်သူ့မှာလည်းပုံမှန်ရှိတယ်ဥပဒေရှိတယ်ဟေး အပြစ်တွေအားလုံးငါသွေးနဲ့ဆေးပြီးပြီးပြီဘာမှပြောလို့မရဘူးဒါတကယ်အမှန်ပဲဟာလေလုယာဒါဆိုရင်နတ်ဆိုးကဆွဲချရှင်းနေကအပြစ်တင်ရင်တန်ရှင်သောဝိညာဉ်တော်ဖော်တဲ့အပြစ်နဲ့နတ်ဆိုးဖော်တဲ့အပြစ်တူးလားတူးလား မတူဘူးနတ်ဆိုးကဖော်ပြတဲ့အပြစ်ကနောင်တရဖို့လားဘဝပြတ်ဖို့လား အပြစ်ကိုပြစ်ကိုကိုမြင်ဖို့လားပြစ်တင်ဆွဆွဲတာလားအေးဒါကြောင့်စာထဲမှာဟိုကတတ်တတ်စီမတူဘူးနတ်ဆိုးဖော်ပြတဲ့အပြစ်ကို accuse လို့ရေးတယ် accused တန်ရှင်းသောဝိညာဉ်တော်ဖော်ပြရင် sin လို့ရေးတယ်တခြားစီအတိတ်ပဲတခြားစီဘာမှလို့စက်လုံးပေါင်းကတူတူပဲအပြစ်ပဲအတိတ်ပဲမတူဘူး ကချင်းလို့စလုံးပေါင်းတူတယ်အတိတ်ပဲကဲမေးမယ်သွားအဖေအဖေအဖေကိုကချင်းစကလုံးနဲ့ဘယ်လိုပေါင်းလဲစလုံးပေါင်းဝဘယ်လိုပေါင်းလဲဝအဖေကဲဝတ်ကိုပေါင်းဘယ်လိုပေါင်းလဲဝအဖေအဲ့ဒါပါလဲအဲ့ဒါ ဝက်ဖြစ်သွားဆိုတက်သွားကိုပေါင်းသွားသွားဝက်ဘလူးကဲကြည့်လာပြန်ပြီဝအဲ့ဒါသွားသွားနာတာနဲ့အဖေသေးတာမှတ်ဖတ်မယ်တတိထားမဟုတ်ဘူးလားစဉ်းစားကြည့်လေစလုံးပေါင်းတူပေမဲ့အတန်ထွက်မှာအတိတ်ပဲကွာလားကွာလားကွာတယ်ဒါကြောင့်ဗမာစာလဲဒီလိုပဲအပြစ်အပြစ်ပဲဒါမဲ့အတိတ်ပဲမတူဘူး ဟုတ်လားစာတန်ကဆွဆွဲရင်တမျိုးကဲဒါဆိုရင်စာတန်ကအပြစ်ကိုဖော်လားဆွဆွဲလားမင်းမေနောင်တရရမလားဟမ်နောင်တရဖို့လိုလားပြောစာတန်ကကိုယ်ဆွဆွဲလားဆွဆွဲရင်ဝန်ခံရမလားထမင်းမေတောင်းပန်ရမလားတောင်းပန်ဖို့လိုလား မလိုဘူးမလိုဘူးသူလာပြီးအပြစ်တင်တာဘာလို့တောင်းပန်ရမှာလဲ
manele aye taung mi de phay yai mi de manele da mae satan la pyo yin taung man sia ma lo bu ma lo bu ba lo le so tu ga chanaw ko naung da ya bo la pyo da la phaya ne we bo la phaya ne sait da ja sait da ja sait da ja naw song phaya ne ba phit twa le we twa yo tabaw paw la phaya ne we yin phat chan sa salan 83 apainge 29 salan 83 apainge 29 phat salan 83 khamya mya phat pe lai salan 83 bra la apainge 29 tong kha law pyo ya de Okay, since the corona, we need all to do the decision to yaw ya cha ba yi. Ya bi lai so. Okay, since corona, we need all to do the decision to yaw ya ba yi. Phaya ne we yin ba phit ma le. Phaya ne we yin pyesi me. A da o bdu ti le. Sadan ti de pyo a da o bdu ti le. Sadan ti de ti de da chao mo lo sadan ga phaya ne we ao ma we we ao sait da cha ong la lou da a lo di lu a sait da cha phaya ne we lo pyet si yo ha pi la da chao mo lo di tin ngan sa a ya me me be a pyet ko taung man sia mo lo u le pyo sadan la pho pya de a pyet ko Taung man sia long wa ma lo long wa ma lo da chao ma lo da a pyet ta myo sa dan phaw pya de a pyet no taung man sia ma lo ka da tin gan sa ta khu pi bi chesu pyu bi da le la phyet bi baw ka naw ta khu that le la me ti yo ti ko phat ti yo ti ko ka mai kai ne lu wa a lut phat chan sa au la ma ni ne ကိုပိတ္တကိုဖော်ပြတောင်းပန်လေငါတို့အပြစ်များကိုလွှတ်၍ဒုစရိုက်ရှိသည်များနှင့်ကင်းစင်စေခြင်းကဖျားသခင်သည်တစ္ဆာတရားနှင့်၎င်းဖြောင်းမတ်ခြင်းတရားနှင့်၎င်းပြေဆုံးတော်မူ၏ဟုတ်ပြီကိုပိတ္တကိုဖော်ပြတောင်းပန်လျင်ငါတို့အပြစ်များကိုလွှတ်၍ဒုစရိုက်ရှိသည်များနှင့်ကင်းစင်စေခြင်းကဖျားသခင်သည်တစ္ဆာတရားနှင့်၎င်းဖြောင်းမတ်ခြင်းတရားနှင့်၎င်းပြေဆုံးတော်မူ၏ကဲဒီမှာအပြစ်ကိုဖော်ပ
ဒီဘက်ကဝန်ခံခိုင်းနာဟုတ်ပါတယ်ကျွန်တော်ဒီပြစ်လုံးမိပါတယ်တောင်းပန်ရတယ်အပြစ်ကိုပြစ်ကိုကိုဖော်ပြကဲဒါဆိုအပြစ်ကိုဖော်ပြဆိုရင်အဲ့ဒီအပြစ်ကိုကိုမှအပြစ်ရှိကြောင်ကိုဘယ်လိုသိမလဲဘယ်လိုလုပ်သိမလဲရှင်ယောဟန်16ကိုတွားဘယ်လိုသိမလဲဆိုရင်ရှင်ယောဟန်ခန်းကြီး16အပိုင်းငယ် 8ကိုဖတ်ယောဟန်16:8 ဥပ္ပစ္စေဆရာဒီရောက်လာလေဒုစရအဖြစ်ကိုလကောက်အဖြစ်ကင်းခြင်းကိုလကောက်အဖြစ်စီရင်ခြင်းကိုလကောက်လောကီသားတို့အားထေရှားစွာဖော်ပြဟုတ်ပြီဥပ္ပစ္စေဆရာဆိုတာဘာလို့လဲသင်္ဟုတ်ဆရာလားမဟုတ်ဘူးဘာလို့လဲတန်ရှင်တော်ဝိညာဉ်တော်ယေရှုလားတန်ရှင်တော်ဝိညာဉ်တော်လားတန်ရှင်တော်ဝိညာဉ်တော်တန်ရှင်တော်ဝိညာဉ်တော်အဲ့ဒါကိုပြောတာအဲ့တော့တန်ရှင်တော်ဝိညာဉ်တော်ဆိုတဲ့ဥပ္
ตาซอยบลุพอปะมะเลอุปิเสสเสียยောက်ลายบลุพอปะมะเลวิญญาณတော်อ่ะบลุพอปะมะเลดูเสียอี้ปิโกละกาเอ้ดูเสียอี้ปิโกบลุพอมะเลตะมาจิจ้างสาผัดอ๋องาเนเดดูนกกูเจเจพ่นดอตุดิเปสิไล่มีเดดูเปงาอ่อเจอ่อเจตูเหมียวอะซุอะยังอะเสกกวยออเดดางาเปียวดาโกปิโกต้วยละ เอ้มีบะกูยุติสวาปิ่วหลออเอ้งาเนเดดูงาก็ไม่ยุติอยู่เลยพอปะบีล่ะจ้างสาเนี่ยตะสินพอปะล่ะเตียะดิโลเตียะฮ้อเจ็ดดิล่ะหน้าท่องพญาเจ้านี่ตัวนกบัดต่อหน้าท่องเนาะโกปิโกพอปะล่ะเอ้โหมาฮ้อเตียะฮ้อเจ็ดเนี่ยกูเนี่ยเตเตโตดิยอกจีตูชิงๆงวยโตไม่ชี้เนี่ยจาย่อบะโลลงมะเลดุขะเวงาฉีบีตัวบี Cibilo yalu dong sebo debo aku bebe aja ma tebi tuabi.
ငွေတို့ချီပြီးရတဲ့အတူတွေဆယ်ဘုတ်တဘုတ်ပြန်ထည့်တယ်ဆရာကိုလည်းပြောတယ်စူတောင်းပေးနော်အတူတွေပုံမှန်ပေးဖို့ဆရာလည်းအေးအေးအေးခရစ်စတန်ရှင်မကြီးကြိုးကစူတောင်းပေးလိုက်ပေးဒါပြီးလက်တော့ဟုတ်မဟောပြီးတရားဟောကြကယောက်ကြီးသူချင်းချင်းငွေတို့မယူအောင်အဲ့တော့ကိုယ့်အပြစ်ကိုဖော်ပြလားဖော်ပြတာပေါ့ ไอ้ดออเป็ดก็พอปะล่ะพอปะดาบ่ไอ้ดออเป็ดก็พอปะยินบ่ลุบ่ลุเลยเอ้ตองบั่นยะเมะตะมาตันชินดอวิญญ์ดอกาพอปะเดอเป็ดกูจิแกดาซอคุณน่ะนัสซัวอ้อพอล่ะพอเดแกกูวิญญ์ดอออพอล่ะพอเดวิญญ์ดอพอปะบีซอยินดอกูบ่ลุอ่ะมะเลตองบั่นยะเมะตองบั่นยะเมะอะดอวิญญ์ดอพอปะเดนียะบ่แน่เล နှုတ်ကပတ်တော်နဲ့ပြောပါနဲ့လဲနှုတ်ကပတ်တော်နဲ့အဲ့ဒါကိုအေဖတ်9:29လိုက်စို့နှုတ်ကပတ်တော်ယေနဲ့မိမိကိုမိမိစေကြောခြင်းအပြင်တန်ရှင်းစင်ကြယ်စေမိအကြောင်းဒါဆိုကိုကိုကိုပါနဲ့ဆေးရလဲမြန်မြန်ပြောပါနဲ့ဆေးမလဲ နှုတ်ကပတ်တော်ရေနဲ့ဆေးရတယ်နှုတ်ကပတ်တော်ရေနဲ့အဲ့တော့ဒီနေ့ယုံကြည်သူကမှားတဲ့အမှားရှိရင်ကျန်းစာဖတ်တော်ကျန်းစာအပြစ်ကိုအမှားတွေတွေ့လားတွေ့ရင်ဘာလုပ်လိုက်ရမလဲဝန်ခံလိုက်အဲ့ဒါဘာနဲ့ဆေးတာလဲနှုတ်ကပတ်တော်ရေအဲ့ဒါကိုပြောတာဓမ္မနှုတ်ကပတ်တော်ရေပရောဖက်ကိုသွားမေးဖို့ကိုပြစ်ပါရှိလဲအဲ့လိုပြောတာမဟုတ်ဘူးကျန်းစာကနှုတ်ကပတ်တော်ရေနဲ့ဆေး ကျမ်းစာအပြစ်သိရင်ဝန်ခံလိုက်တာအဲ့ဒါဘာလို့တာလဲဆေးတာကဲမင်းမဲ့အေဖက်9ကယုံကြည်သူကိုပြောတာလားမယုံကြည်သူကိုပြောတာလားယုံကြည်သူအတွက်အဲ့တော့ဒီမှာရှိတဲ့ယုံကြည်သူတွေကိုပြစ်ကိုဝိညာဉ်တော်ကဖော်ပြတယ်ကျမ်းစာကဖော်ပြရင်သဘောတူဖို့လိုလားဝန်ခံဖို့လိုလား အေးအဲ့ဒီနှုတ်ကပတ်တော်ရေနဲ့ဆေးရမှာအဲ့ဒါဓမ္မဟောင်းမှာဆိုရင်ဖတ်ကြည့်ထွမ်းမြောက်ရာ40အငယ်30နှစ်ကဲထွမ်းမြောက်ရာကျမ်းခန်းကြီး50ကိုသွားထွမ်းမြောက်ရာ40အပိုင်ငယ်30နှစ်ကိုဖတ်ယိပလင်အနီးတို့ချင်းကတ်တော်၎င်းလက်ခြေတို့ကိုဆေးရကြ၏ကဲလိုက်ဆိုယိပလင်အနီးတို့ ယေပလင်အနီးတို့ချင်းကတ်တော်ခါလက်ခြေတို့ကိုဆေးရကြ၏အဓိပ္ပာယ်ဒါတူတူပဲထွမ်းမြောက်ရာ40 30နှစ်ဘာပြောခြင်းလဲဆိုတော့ဓမ္မဟောင်းကျမ်းမှာဓမ္မတဲတော်ရှိတယ်မစွဲပေးတော့ဘူးเนาะဓမ္မအချိန်နဲ့တော့မစွဲတော့ဒီတိုင်းနားလဲနားထောင်ထားလိုက်ဖျားသခင်ဟိုအသက်ရှင်ဆုံးခါမှာရှိတယ်ဝင်လာရင် ပုံမှန်အပြစ်ကိုလွတ်ဖို့အတွက်ရစ်ကောင်တမတ်အဝင်ဝမှာအဝင်ဝမှာရစ်ကောင်တတ်အသွေးသွန်းအဲ့အသွေးကိုဖျားမြင်တဲ့ခါမှာသူ့အပြစ်ကိုလွတ်လိုက်ပြီတနှစ်ကဲထပ်ပြီးဝင်တော့မယ်ထပ်ပြီးဝင်တော့မယ်ဆိုမင်းမယ်အသွေးသွန်းပြီးပြီလားမြန်မြန်ပြောအသွေးသွန်းပြီးပြီလားသွန်းပြီးပြီအသွေးသွန်းပြီးပြီ ဒါပေမဲ့ဒီမှာရေးတဲ့ယိပလင်အနီးတို့ချင်းကတ်တော်၎င်းလက်ခြေတို့ကိုဘာနဲ့ဆေးအသွေးနဲ့လားရေနဲ့လားပြန်မေးမယ်အသွေးနဲ့လားရေနဲ့လားဒီမှာဖယားနဲ့လူအဆက်ပြတ်နေဖယားသခင်ကလူကိုပြန်လက်ခံဖို့အတွက်ဘာလို့လဲအသွေးပြောပါလို့လဲ လက်ခံပြီးဖယားသခင်စီကိုချင်းကပ်ရင်ဘာလို့လဲဒါဆိုတဲတော်တဲမှာတဲတော်နဲ့ပတ်သက်ရင်နားလဲထားလှုပ်ဆောင်ချက်လူရင်းတူရှင်နှစ်ချက်အလွယ်တကူအသွေးလောက်ရက်နဲ့ရေလောက်ရက်ပြန်ပြောအသွေးလောက်ရက်နဲ့ရေလောက်ရက်ပြန်ပြောအသွေးလောက်ရက်နဲ့ရေလောက်ရက်ဒါဆိုအသွေးကယိပလင်မှာပြောအသွေကယိပလင်မှာရေက ရေအင်တုံမှာပြောအင်တုံမှာအသွေးကယိပလင်မှာအထဲဝင်ခြင်းရင်ရေအင်တုံရှိတယ်ရေဆေးရမယ်ဟုတ်ပြီလားဒါဆိုလောက်ရပနခု
Apilu bibi la. Bane. Bane. Payasi o cingkam la. Bane se. Tamahau ma atwe lau ya ne ye lau ya nakushi. Hau bila. Yang biar me. Tamahau ma lau ya benaku. Bane ba. Atwe ne. Tapio me. Tamati yau laro. Jesus no kala yau laro meme atwe lau ya si la. Piole. Piole. Ada apa tu atwe? Apa tu atwe? Meme Jesus ro kala ma ye ye lou ye shi la ba ye le lou ga ba do ye pyan pyo ba ye le lou ga ba do ye da so lou saung je ba na myo na myo dama haung ma dama tit ma ye in tong kho khan ya de atin do shi ye in tong kho khan ya de yauji tu shi de adeibe ya ไอ้ยีนเนี่ยซิ้นเสียไม่รู้တော့ဘူးတဲ့အသွေးเนี่ยပွဲသိမ်းသွားပြီမှန်လားမှန်လားဒီမှာကြည်ဒီမှာကြည်အသွေးလောက်ရရှိလားရေလောက်ရရှိလားရှိရဲ့တမဟောင်းမှာရှိလားရှိရဲ့တမတ်တက်မှာရောရှိရဲ့တမတ်တက်မှာလဲနှစ်ခုပဲလေဒါဆိုရင်ယုံကြည်သူဖြစ်ပြီးရင်တယောက်ချင်းစီတိုင်းရဲ့အသက်တာထဲမှာ Yau jitu pita ye chau la atwe chau la. Siang biyo yau jitu pita ye chau la atwe chau la. Atwe chau yau jitu pipi ye tan shin ne atata ga atwe ne la ye ne la. Pane le? Ye ne. Ye ne. Aro nukapa to ye ne balo bo lo le? Se chau bo lo le. Ke hobi no? Ke nautaku tap yo me? ไอ้อตวินเนี่ยเสียจีนเนี่ยยวยแจ่2เป34ขมญญ์ๆผัดจ่าอีช่าเนี่ยจ้างไปตะไบตะไบอะล่ะพี่อะอตินต่อมาหลูจีลงมั้ยไม่ตื่นเต้าเลยไม่ตื่นเต้าไมค์ไก่แน่ดูดิ เอ้ยไม่ตื่นอู้สรุษิญจนเบ้ผัดต่อมั้ยนิเปตองเสร็จเลยอย่างต่อราเว้ยโทต่อเหม่อลิ้นจีนชื่อต่อจ้าวฉิตู่โตตื่นโตดีอญิเจนี่กิ้นสินล้วยอเบ้ปิ่ญะมะปาเว้ยชื่อต่อโตใหญ่วุษาย้อมมีอาจารย์โจษาอาถุโลไล่สู่ตื่นโตดีอญิเจนี่กิ้นสินล้วยอเบ้ปิ่ญะมะปาเว้ย แกเม้แม่อะไรก็ยุ่งจีตัวเปล่าล่ะไม่ยุ่งจีตัวเปล่าล่ะบ่าวเปล่าล่ะเอ้ยนิเปตองเสร็จเลยยุ่งจีตัวเปล่าเลยยุ่งจีตัวมาบะนะမျိုးရှိလဲအညစ်ကြေးတင်တာနဲ့အညစ်ကြေးကင်းစင်တာဟုတ်လားအဲ့အညစ်ကြေးကိုဘာလောက်ရမလဲပြောဘာလောက်ရမလဲကင်းစင်အောင်လုပ်အညစ်ကြေးကိုဘာလောက်ရမလဲကင်းစင်အောင်လုပ် ဒါဆိုအညစ်ကြေးကိုဘာနဲ့ကင်းစင်အောင်လုပ်မလဲနှုတ်ကပတ်တော်ရေနဲ့ပြန်ပြောဘာနဲ့ကင်းစင်အောင်လုပ်မလဲနှုတ်ကပတ်တော်ရေနဲ့အေးဒါကြောင့်မလို့ယုံကြည်သူကြည့်နော်ယုံကြည်သူဟာနှုတ်ကပတ်တော်ဘာလဲရေနဲ့နှုတ်ကပတ်တော်ရေနဲ့ကင်းစင်အောင်လုပ်ရမယ်ကင်းစင်အောင် အဲ့ဒါကိုဘာခေါ်လဲဆိုတန်ရှင်းရေးပြန်ပြောပါလဲတန်ရှင်းရေးအဲ့ဒီတန်ရှင်းရေးဝန်ခံဖို့လိုတယ်ဝန်ခံကိုပြစ်ကိုဘာလုပ်ရမလဲဝန်ခံဒါဆိုယုံကြည်သူကအသွေးကိုနှိမ့်တိုင်းဝန်ခံရတာလားတစ်ခါဝန်ခံရပြီလားနှိမ့်တိုင်းပဲအသွေးတော်ကတစ်ခါသွင်းလုံလောက်ပြီလားလုံလောက်ပဲပြောတစ်ခါသွင်းလုံလောက်လား လုံလောက်တယ်ထပ်ပြောမယ်နှုတ်ကပတ်တော်ကြီးကတခါလုံလောက်လားမသိမချင်းလားမသိမချင်းတခါလုံလောက်လားအမြဲတမ်းလားမသိမပါဘူးအမြဲတမ်းလောက်ရတယ်အဲ့နှုတ်ကပတ်တော်ကြီးကဟုတ်လားမဟုတ်လားအေးအဲ့တော့တချို့ကပြောတယ်ယုံကြည်သူအတွက်တောင်းပန်စရာမလိုဘူးအဲ့တော့စံတော်ကပြောမယ်တမန်တော်ဆက်ကိုဖတ်ယုံကြည်သူဖြစ်ပြီးထပ်တောင်းပန်တာရှိမရှိဖတ်တမန်တော်ဆက်ကိုအငယ်ဆက်ရှိ
ယုံကြည်သောသူများတို့သည်လည်းလာ၍မိမိတို့အကျင့်ကိုဖော်ပြလက်တောင်းပန်ကြ၏လိုက်ဆိုယုံကြည်သူများတို့သည်လည်းလာ၍မိမိတို့ဖြစ်ကိုတောင်းပန်ကြ၏ကဲယုံကြည်သူတွေကသူတို့အကျင့်သူတို့ရဲ့အကျင့်မှားခဲ့တဲ့အရာတွေလာတောင်းပန်နေတယ်အဲ့မှာကျမ်းစာမှာသေချာရေးတယ်ယုံကြည်သောသူအပေါင်းတို့သည်ယုံကြည်သူလားမယုံကြည်သူလားယုံကြည်သောသူ တောင်းပန်နေရှိလားရှိလားသူတို့ပြစ်ကိုသူဖော်ပြတောင်းပန်နေသူတို့မှားခဲ့တဲ့အကျင့်နေဒါဆိုတမန်တော်၁၉ကဓမ္မဟောင်းလားဓမ္မသစ်လားဓမ္မသစ်ပြည့်ညတ်တော်ကာလလားဂျေစုတော်ကာလလားဂျေစုတော်ဒါဆိုဂျေစုတော်ကာလမှာတောင်းပန်ခြင်းရှိသေးလားရှိသေးလားဝန်ခံခြင်းရှိသေးလားရှိသေးလားနှုတ်ကပတ်တော်ရင်နဲ့စေဖို့လိုသေးလားလိုသေးလိုတာပေါ့ဓမ္မရေးထားတာပဲ ဒါကြောင့်ချက်တော်ညီကိုမောင်တို့မှအလှဲ့စားမခံနဲ့ယုံကြည်သူဟာတောင်းပန်ဖို့လို့ကိုလို့သေးတယ်။တေချာဖတ်ကျမ်းစာမှာဟုတ်လားအဲ့တော့မဖတ်တော့ဒီတိုင်းပြောမယ်တမန်တော်ငါအာနန္ဒီနဲ့ရှဖီးတွေမြေရောင်းနဲ့တပုတ်ဖွက်ထားတယ်တပုတ်လာပေးတယ်အဲ့ဒါအကုန်ပဲတဲ့ညာတာတာရှင်တော်ဝိညာဉ်တော်ကပေသူတို့ကိုဖော်ပြတယ်ပေသူတို့ကညာတာတဲ့ เปตรุอ่ะเปียวไล่တယ်อานันนี่โหอะไรหยอกจ้าอานันนี่ญาเรเด้พะย้าก็เลยญาเด้อานันนี่ลงอ่ะไม่ต้องมั่นเล้ตีตัวเด้ตูไม่มาหยอกล่ะเด้เนรุเมียวอะล่องเนี่ยย้อมน่ะลาเด้เปตรุอ่ะหุ๊ดเด้เอ้นี่หยอกจ้าแล้วคุณน่ะไปญาเด้ตีตัวไปนี่แล้วญาเปียนมีตูแล้วขณะนี่တော့ตีตัวเด้พัดจีเนาะตะมันတော်งาติกะนี่ตะเสมมาดาสู้อะล่ะเจซุรกาลาหุล่ะหุล่ะอานันนี่เนี่ยชะฟีเนี่ยยงจีตูล่ะไม่ยงจีตูล่ะยงจีตูญาล่ะไม่
ตะเกร้อญาโลเตยล่ะบ่ปุ๊เนาะพญาตรอปิกกูพอปะล่ะพอปะเลยตะเกพอปะเด้นอกได้ยาบ่ล่ะวนคันบ่ล่ะวนบ่คันฮู้จิเตยอะละจิสรกาละถ้าซุทีนี้ธรรมศรีเนี่ยมีบ้านญีกูมองลงมาเนี่ยจนเราอปิกกูจนเราวนคันบ่หลุล่ะตันชินาวุ่นญีรอพอปะล่ะบ่าเนี่ยพอปะเลยเตกูบ่รอยีเนี่ยพอปะญีกูบ่าเลวะมะเลพอปะต๊อมมันยามเฮาล่ะแกอะซ้องตับบิพอปะต๊อมมันยังบ่ผิดมะเล พอเปียต้อมมันยังบ่ผิดมะเลสาลันเตีย158อะอะซ้องตับสาลันเตีย158อะไรผัดจิเจซูรอโกขันยาบามิจองโกรอโกสิทธิ์ณลงอจุ้มแม่ต้อมบันบายไล่สู่เจซูรอโกเจซูรอโกขันยาบามิอจองขันยาบามิอจองโกรอโก สิ่งนั้นลงอจุ้มแม่ต้องบันบาอิเปลี่ยนกันไล่สู่เจซูรอโกขันยาบามิอจองโกรอโกสิ่งนั้นลงอจุ้มแม่ต้องบันบาอิตะเกพะยาโตองมันในลูกเยตัตตะบาโกขันซาละเมเมบาขันซาละเจซูรอไอ้เจซูรอว่าแกติญินละอัตตะล่ะ แกติญีก็ပြောတာล่ะอัตตะตาก็ပြောတာล่ะอัตตะตาก็ပြောနေတာယုံကြည်သူရဲ့อัตตะတာစိုက်တော့ယုံကြည်သူတယောက်ရဲ့อัตตะတွေမှာဖျားเจซูတော်ကိုဆက်လက်ခံစားနိုင်ဖို့ရန်အတွက်ဖျားကအခွင့်အရေးပေးတာလေအဲ့ဒါပါလေတောင်းမှန်ခြင်းဝန်ခံခြင်းအာမင်ဒါကြောင့်မဖျားသခင်ကဝန်ခံပါလို့ပြောနေတာသင်တို့ကိုအဆက်ခွဲနေတာမဟုတ်ဘူးဘဝပြည့်အောင်လုပ်နေတာမဟုတ်ဘူးတကယ်ဝန်ခံတဲ့လူရဲ့อัตตะတာပါခံစားရမလဲเจ
ya? Hode nga ye taw mi de, nga ku nga ma thain nai mu, nga phe yai de, nga phe ma yai yai ganan ni twin pao ne. Ma ni nai u ka na bat daw law naw song pao ne. Won khan lai phaya kin shi ma phaya kin chano ma de won khan lai. Phaya tin ko Jesus pyu ma, ai Jesus wa ba le. Ai di the ka naw so lo myauk chin ya taw me. Pa daw ma ai the ma tin ko phsat bi phaya kin tin ko ma chan kae bu. Hallelujah. Ta jam lo lai so Jesus daw ko khan ya ba mi a chang. Ko daw ko ใส่ในโลกจุ้ยแม่ตองมันบาอีตองมันบาอีถ้าสมมุติวงคันตุบายะมะเลบายะมะเลเจซูรอเจซูรอคันษายะมะถ้าสมมุติอะเป็ดพอปะได้ตุบะนะอูละแกเมียนๆเปียวอะเป็ดพอปะละบะนะอูละนัมเบอร์ 1 ตุละมันน่ะพอปะละ
mana popiade ada ibe ga? Saya dah jadi saya biar nausung piane. Wira babi mana? Biar si dua me. Hau lama bula? Kau wenyen doa hau popiade? Popiade iu aja kau biar? Piyah popiade wenyen doa tinggal biar kau popiade iu aja kau bale? Tengen naudaya labu. Piyah kan tauin labu. Wong kan labu. Hau lama bula? Alo wong kan lade kama bakan zam le? Bakan zam le? Tasu api popia rajin tu bima yuajet tulah, tulah, matu dajau gaul sempit ha, api popia tu, nau, dajau tauman siam lobu sudah mana, mana, eh? Mari, alu tetap jual dia lah. Omnya ulah. Asal tak domen, tapi buat sah ni. Nau dah tenai kue jauh malu ni. Tahu mana bolu lah? Oh pertama kau gula, popia yo. Ami mion bion ni. Tahu mana bolu malu sah mana? Betul popia ni. Tahu mana yang mesra mana? Betul popia ini. Nak usahlah mana? Tapi mesti caci ada. Sedanglah popia ni dah lah. Tapi senda wujud no popia dah lah. Tiada nale bulu. Aku nak ubalu kue mle. Sedang pora lah, wujud no pora lah. Ubalu kue mle. Kue ni ya, dema lue lue le, dema ji. Kueni kueni, nyasi mai, ati deku kue, bazateu te, te lai do, ada majidi la, tamyadi la, kue de la, mamiemu mamiemu mamiemu, kue de la, palu le, ti de, xia ti de, ti de, kanza te de, di ma, nasu pobia la, wunye do pobia la, ti de, palu ti le. Tapi ini saya dah jah, saya biarlah. Sudang je saya lemah siro, jangan sahaja saya lemah siro. Tazab betul le? Tazab betul le? Tazab tiang balu am le? Tiang balu am le? Tahu mana yang am la? Tui ro cang cinya am la? Yo, balu am le? Tui ro cang, tui ro cang, tui ro cang cinya. Tiang sibian nabi, sibian jah nabi, tiang sibian nabi, sibian jah nabi. Payane wela bi sum tau jinau jazam pha jinau paya jom mata jinau jau ji durine matwe jinau bu sanye la bi tazo de twe ro jong jinya ro jinya ro jinya ro twe ro jong tu ti si gan ni thot daw me tu nei lo mya ho twe ro jong jai hallelujah ta me tin a pyit ko myin ne ko pyit ko ko ti de naung da ya de phaya ne ni kat la de po pi lo phaya ta khen nok pat daw sa ngat la de phaya myit ta wo tabo pauk la de so yin da bu du le Wong kan bo, amen. Tanya mula, apa yang popia tu? Lengkuat tau man siam lu sura pertama tiap. Tanggu tau man ya mesra hujan do. Hula mula, di naku selonggu kue kue caca nale bu emada aje. Cide sura gun naku berdoa biar wingar. Alam popia tu kengkau jibi pasi. Ada sudau ya, no? Sudau me? Di tengah zat ada sudau me pin itu rujanya me, no? Apa biaya nama roh cimane? Nuk pada ku silen suan nale siwa, mimi atta aku mimi nuk pada one senjata siwa. Biar kini apian ne pada ini, dusai ne pada ini, biar kini belu cenderu poma yuaja si dale surale tawie dbo pauta siwa. Let orang ma anambare. Sada nasup ini apik kule paychabi mienta siwa. Tapi semua wujud roga naudan cenderu lelabu popiare apik de kule paychabi nale tasiwa. Ayat ini ada dalam sesiapa itu bawa upi, tamati apa masih tidak duri pihpasi. Yesus Kristus nama na Yudiswa sutang barai papiya. Thank you.
dan ewa go phaya ga eden uyin ne ma tha pi lo ma pyan chi me no ba pin le kaung ma kaung ti jwan ya di the ma ba ne yauk le na yauk de ka ba bo adan ewa di ti ma sa ne sa de ne ma ekamhan sa do ni ji sa do ni ma tin me ekamhan no tin me ke sa la tha me me te la ha ari ni ma te la ha ke lai su sa do ni nai ekamhan te ya mi sare ni ma te me lu pyo de da so de ge sare ni ma te la a te la te de te de phaya pyo de sare ni ma te me da so yin sare ni ma te la te de phaya te de so te de แห่เตียเอาหมาไม่เตื้อล่ะไม่มาดิคลี้ดองมวยตีเนี่ยตะลาอู้มั้ยตะบัดจิเตเรลุเปียวยังอธิบดีตုံးမျိုးเปลี่ยนเปียวเตเรဆိုရင်อธิบดีตုံးမျိုးนัมเบอร์1พยาเนี่ยลุอัศัพยะเปียวพยาเนี่ยลุอัศัพยะเปียวยังบาเตเลวิญญ์เตเปียวบาเตเล พญาเนี่ยหลูเนี่ยอัศัพยะยินบาเตยได้ขอเลยวิญญ์เตยได้วิญญ์เตยได้ลูกขอเลยพญาเนี่ยหลูอัศัพยะตัวอ่ะอ้าวอาดันเอวะพญาสกานาถองล่ะน้าไม่ถองเนาะเตยล่ะเตยได้ตะเกเรพญาสกานาไม่ถองลูกอติซ้าลูกหมูตะเกเรตัวมะซ้าเนี่ยลูกပြောတာโอ้มะซ้าเนี่ยပြောได้สกาโชผ่องไล่ตาอ้าวพญาสกานาไม่ถองเนาะเตยยอเตยเนาะนัมเบอร์1บาเตยแล อธิบายပါလဲဖယားနဲ့လူအဆက်ပြတ်သွားအဲ့ဒါသေးတာပဲကဲအဲ့ဒါဝိညာဉ်သေပြီးရင်အာဒံဒီအသက်ဘယ်လောက်မှသေလဲ93ဟမ်900 930ဟုတ်လားသေတယ်မေးမယ် အဲ့ဒါအာဒံကိုရ30တည်တယ်ဆိုတာအာဒံရဲ့ဝိညာဉ်အတက်လားကိုခန္ဓာအတက်လားဘာအတက်လဲကိုခန္ဓာအတက်လေအဲ့ဒါကိုခန္ဓာအတက်မြေကြီးနဲ့လှုပ်ထားတဲ့ကိုခန္ဓာရဲ့အတက်ဝိညာဉ်အတက်ကထာဝရလေထာဝရဝိညာဉ်အတက်ကဒီမှာလာဝကမှာရေးတယ်မလားအိမ်တော်စုဇေယျမှာဘယ်နေ့မွေးအတက်ဘလောက်အဲ့ဒါဝိညာဉ်အတက်လားကိုခန္ဓာအတက်လား လာဝကောက်သွားမပြောနဲ့နော်ခန္ဓာသက်လာဝိညာဉ်သက်လားဆိုပြောနော်ဆိုတကယ်တော့ကိုခန္ဓာအသက်လေမဟုတ်လားကဲဥမာစံတိုးဟာအသက်တဘောဟာအသက်10နှစ်မှာတည်သွားတယ်ဒါဆိုစံနှစ်မှာတည်သွားရင်တကယ်စံတိုးအစစ်ကတည်လားမတည်ဘူးလေစံတိုးဒီဘဝတဘာသူကူးပြောင်းသွားပြီဖြစ်တော့ကြောင်းအဲ့လိုရေးတယ်လေဗုဒ္ဓဘာသာအတုပဖိတ်စာမှာဘဝတဘာကူးပြောင်းသွား အဲ့တော့ဒီကိုခန္ဓာကိုဗာကြီးလေစံတိုးဤကြံရစ်တော်ယုတ်ကလတ်လားစံတိုးလားကြံရစ်တော်ယုတ်ကလတ်လားဒါဆိုရင်မြေကြီးကိုပို့မှာတောက်တန်ကိုပို့မှာတင်ញိုင်းကုန်းပို့မှာစံတိုးလားကြံရစ်တဲ့ယုတ်ကလတ်လားအေးစံတိုးပို့လို့မရဘူးစံတိုးဘယ်တင်းအောင်ဆရာမပို့လို့မရဘူးဘယ်ဖုန်းကြီးမှပို့လို့မရဘူးစံတိုးကသွားပြီဗုဒ္ဓဘာသာဖြစ်ဖြစ်ခရစ်ယာန်ဖြစ်ဖြစ်စံတိုးကသွားပြီလိုက်ပို့တာဘာဟုတ်လ
ตั้วตั้วไล่มิสิรออูดีนามาอะล่ะสันโตเยสันโตเยเมลงปุไล่บาปุไล่อะล่ะสันโตบ่ฮู้ดอกจั่นยิดดอยกละฮู้ล่ะเอ้อะร่ออัตตะบะนะเนอัตตะเสนเนสันโตซออะล่ะบาตัดเลยโกขันนาอัตตะลิฮู้ดบ่ล่ะเอ้เกอะร่ออะดิโกขันนาอัตตะเตยตั้วยอ
ตีตัวได้สออะขันธ์ตีล่ะบ่ตีเลยอะขันธ์ตีจิอะไรเวกขันธ์ตีสอนะขันธ์เดมาลุวิญญ์บ่ผิดเลยถั่วตัวละขันธ์เดก็ลุวิญญ์ถั่วตัวไปอะสอบ่ตีเลยลุวิญญ์เนี่ยลุขันธ์อสัพเพ บ่จีเนาะลุวิญญ์เนี่ยดิขันธ์บ่ผิดเลยอสัพเพตัวยินบ่ตีเลยบ่ตีเลยขันธ์ตีเลยพญาเนี่ยลุอสัพเพยินบ่ตีเลยแกไอ้นกูอะยินอลุจ่พญาเนี่ยลุอสัพเพยินลุเยวิญญ์เนี่ยโกขันธ์เนี่ยอสัพเพยินขันธ์ตีเลยหอบีล่ะดาสอยินมีมั้ย จนอก็60ตะคุเนี่ยมาเยชูยုံเนี่ยอะยินเนาะพุทธบาตาไอ้တော့พญาเนี่ยมวยมวยจีนพญาเนี่ยจนอัศษ์ชื่อล่ะอัศษ์อัศษ์ไม่ชื่อတော့บาเตนี่แหละแกคริยันนี่คลีมวยတော့พญาเนี่ยอัศษ์ชื่อล่ะไอ้คริยันคลีอ่ะฮะตีนอุษาลิมยามวยไล่ดิเสกั้นแหละจ้างษาเนี่ยนำเมเนี่ยเสกั้นมามวยดา นำแม่มาเปียวတော့ခဏနေတိုက်ဆိုင်သွားမှာဆိုလို့မွေးပေးတဲ့ဆရာဝင်ကလည်းចန်းစာတွေကနာမယ်ကဲအဲ့ဆေးကမ်းမှာသွားမွေးတော့မွေးမွေးချင်းခလေးကိုလည်းចန်းစာတွေကနာမယ်ပေးလိုက်ဒန်ရီလာချင်းသေးနဲ့ဟာလားချင်းသေးတွင်နဲ့ကြာလုံးဝမကြောက်အခုဒန်ရီလာပျွတ်စိတ်ကြောက်တယ်ကဲနာမယ်ပေးလိုက် แกตัวพญาเนี่ยอัศษ์ศีลมวยมวยจีนศีลมวยกระเดียขริยันพญาเนี่ยอัศษ์ศีลเตยอุษยาลิมยามวยတော့พญาเนี่ยอัศษ์ศีลရှင်းရှင်းပြောမယ်မရှိပါဘူးအပြတ်ပဲမရှိဘူးယောဟန်ရှေ့44မှာယေရှုကသူ့ကိုကိုးကွယ်တဲ့လူကိုသူပြောတာအပြတ်ပဲတင်တို့ဒီတင်တို့အဖာဒီဟူသောမာနမစင်သက်ကြရှင်းရော ไอ้เยชูပြောတဲ့လူတွေကလေအသက်ရှင်တဲ့ဘုရားကိုးကွယ်တဲ့လူကိုပြောတာနတ်ကိုးကွယ်တဲ့လူပြောတာမဟုတ်အပြတ်ပဲအတိတ်ပဲကလေဖျားနဲ့အဆက်မရှိရင်ဘာသေးလဲမွေးမွေးချင်းလူကဖျားနဲ့အဆက်ရှိလားရှိပါဘာသားလဲမွေးမွေးချင်းအပြစ်သားဘာသားလဲအပြစ်သားဟုတ်လားမဟုတ်လားလူတိုင်းအပြစ်သားအဲ့တော့ဖျားနဲ့အဆက်ရှိလားမရှိတော့ဘာသေးလဲ အချိန်တန်လို့အရွယ်ရောက်တော့ယင်နှင်းခံမလိုက်တော့ဗတ္တိဇံခံမလိုက်တော့ဘာသာဗတ္တိဇံအပြစ်သားခံနဲ့ဗတ္တိဇံဖျားနဲ့အဆက်ရှိလားမရှိပါဘူးဖျားเจ้าနဲ့ပဲအဆက်ရှိတာဖျားနဲ့အဆက်မရှိတော့ဘာသေးဝိညာဉ်သေးဟုတ်လားမဟုတ်လားကဲဝိညာဉ်သေးတဲ့လူနဲ့ခန္ဓာကမသေးသေးတော့တွဲနေလို့ရလားကဲပြော ဝိညာဉ်အသေးခန္ဓာမသေးတွဲလို့ရလားဟမ်ရရရတယ်တမကြီးအမလေးတမတမအဖိုးကတဲ့ကိုတချမ်းသေးသွားလို့လှုပ်လို့မရဘူးတဲ့ဆရာကိုလာပြောတယ် အဲ့တော့ဆရာဒီလိုအကြံပေးမယ်တေတဲ့တချမ်းပဲအတုပတ်ချလိုက်အဲ့တေတဲ့တချမ်းနဲ့ရှင်တဲ့တချမ်းတွဲနေတယ်လေဖဲ့ပြီးတော့အတုပတ်ချလို့ရလားနောက်တချမ်းပါတေသွားမယ်ဟုတ်တယ်မဟုတ်လားကိုတချမ်းတေအဲ့တော့ဓာတ်နဲ့ဖဲ့ပြီးတော့အတုပတ်သွားချအောင်မှာပဲတေသွားမယ်ဒီမှာတေနေပေမဲ့တွဲနေလို့ရလားတွဲလားအေးအခုကျွန်တော်တို့ကြည့်မွေးမွေးချင်းပါတေ ဘာမသေးခန္ဓာမသေးမသေးဝိညာဉ်ဟာသေးတယ်ကဲတရက်ကြတော့ခန္ဓာသေးရောအသက် 30 အသက် 40 အသက် 50 ကြာခန္ဓာသေးရောဟုတ်ပြီလားနိလအမျိုးမျိုးနဲ့လောကကြီးကထွက်သွားသေးရောသေးတော့ခန္ဓာတို့သူ့စုရက်ရှိတယ်အဲ့ဒီဝိညာဉ်မရှိတဲ့ခန္ဓာတွေစုတဲ့အရက်ရှိတယ်ရသကောင်းဖြစ်မလားဂျောဘွန်ဖြစ်မလား အဲ့ဒါဝိညာဉ်ရှိတဲ့ခန္ဓာစုရဟုတ်တယ်မဟုတ်လားသွားပို့ကြသွားပို့ဘလို့ပို့ပို့တီးဝိုင်းနဲ့ပို့ပို့ငိုပြီးပို့ပို့ဂီတာနဲ့ပို့ပို့
Nau sau te jara ro tu po ra mo bau chan yit do. Yau kalak ko po ra ba. Tchua le ara moto ka ya mya ra ko kho a yu de. Ka ri ya de ai nga thot twa ra tin nyang gung thi yau twa bi ai ma ka ma pyat de bu. A ye de tu moto ka kho a yu de. Siza ji no alu kho a yu ra ta pwe tai sa yi khwet lo. Ta kho a yu a me ha ma mhou da. Da aye ma ma ji da da su yet ko po da le. Le ne po po ka ne po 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 a ma be da. Ke ara ji ai ko khana twa bi. A ro de ma winyin no winyin ga thwat twa ro ai winyin ga ngaye cha. Ngaye cha yin ba te. Thawara te ba winyin te ya ma. Pyan pyo ba te. Thawara te winyin ngaye cha winyin te. Ma hauk ga hauk ga pyo de. Tema winyin ya ngaye cha yin ba te. Pyan pyo phaya ne lu asat pye yin winyin. Lu de ga winyin thwat twa yin winyin ga ngaye cha yin thawara te. Thawara ma te kin khat myan myan ngaye ma cha kin khat myan myan tama winyin ma thwat twa kin phaya ne asat ya aw lou lai asat ya twa yin te yin ngaye ma cha lo aku winyin shi la khana ne winyin kwa bi la ma kwa kin myan myan phaya ne asat ya aw lou phaya ne asat ma ya kin te twa yin ba te le eh thawara te so yin ara ngaye ma thawara baro ma mlo do baro ma mlo bu no ngaye cha yin baro ma mlo bu chain chaw da mho bu ara de ke mlo do thawara lai so tho nyin se chin yin mi go di tho nyin se chin yin kaba sat sat tat liye shi yi ngaye ya le mi go lu ye win yin law ni da lu law ni da ari mi go wa gaba asat sat tat liye shi bya dai jam ma pero ma asou mu shi u amye ran law ni ma ngaye ma a lo aku a chain shi dong khat myan myan lwe lwe shin shin pyat pyat pyo ye ma te kin myan myan phaya ne asat ya aw lo phaya ne asat ma ya kin te twa yin be twa ma le ba ngaye thawara ngaye hou la mou la eh da jaw khat myan myan winyin ga phaya ne asat ya bo lo la lo la eh ke di bet ko pyan la adan ewa phaya saka na ma thaw no te chin ba na myo win le pyo ba na myo pyo ti ai te chin 3 myo ha na thaw lo la na ma thaw lo la ba du na ma thaw na le ไอ้ adan น้ําไม่ถองโลเตจิ้นเป็นน่ะမျိုးแกไอ้3မျိုးสรุปเราจํานวนเรามาชื่อล่ะแกเปียวจํานวนเราบาမျိုးบาမျိုးเอ้ฐานะจุกกูตั้วละยินอาดัมมาซ้องเนี่ยอะถ้าฐานะจุกเว้ยだซื้อยินอาดัมမျိုးဆိုยินเตจิ้นเป็นน่ะမျိုးရှိလဲဟုတ်လားเอ้ยだซื้อจํานวนเราก็ကိုแก่နိုင်ล่ะ ไอ้เตจินต้มမျိုးတွေอ่ะလွတ်အောင်လေဖះเจ้าကแก่နိုင်ล่ะဖះเจ้าပဲแก่နိုင်မလဲသူอ่ะအလူငွေကောက်ဖို့ပဲတွေးနေတာတိုက်ဆိုင်ရွက်လော့တစ်ချဲလော့အလူကောက်ဖို့ပဲလူတွေကြမ်းမာလာအောင်စူတောင်းပေးဖို့သိယုံကြည်ခြင်းမထားဘူးအတုပကားဝယ်ဖို့ပဲစဉ်းစားတယ်แกကျွန်တော်ပြောမယ်ဒါဆိုရင်ကျွန်တော်တို့မှာเตจินပဲနှမျိုး လွတ်အောင်လုံနိုင်လားကျင့်နိုင်လားကျင့်နိုင်လားကျိုးစားနိုင်လားကျိုးစားနိုင်ဒါဆိုနိုင်လားရှုံးလားနိုင်လားရှုံးလားအဲ့တော့ဘာသာတရားကျင့်ပေါ့ကျင့်ဘာသာတရားကျင့်ကျိုးစားပြီးကျင့်ဗုဒ္ဓဘာသာကျင့်ခရစ်ယာန်ဘာသာကျင့်ဟိန္ဒူဘာသာကျင့်မွတ်စလင်ဘာသာကျင့်ဘာသာဆုံးကျင့်ကျင့်ကြည့်လေကျင့်ကြည့်ကျင့်နိုင်လား မြန်မြန်မကျင်းနဲ့ဘာသာအလုံးမှာပါတာတခုပဲပြောမယ်လိုက်ဆိုမုတာမပြောနဲ့အဲ့ဒါလေးခုစလုံးမှာပါတယ်မွတ်စလင်ရောဟိန္ဒူရောဗုဒ္ဓဘာသာရောခရစ်ယာန်ရောအလုံးမှာပါတယ်ဘာမပြောနဲ့တ
ตะคู่เว้ยเปล่าเนาะมุตตาไม่เปล่าเนี่ยแกไอ้ตะคู่เว้ยจิ้นจิ้นไหนล่ะดีอ่ะลูกดิมะเหล่งเนาะมะเหล่งเนี่ยย่ามล่ะย่าล่ะมะเหล่งเว้ยหนีไหนล่ะฤทธิ์เตรีปูติจောက်ป่วยไต่ตาเลยฮล่ะโหบาเลยจောက်สิงป่วยไต่ตาเยเนาะอะคู่บาเลยตะไหนอ่ะบัลลาเดจောက်บาขอเลยปะยิน อิญอิญตั้งไปไปไล่ตอบี้อิญแลไม่อยู่อแม่แลไม่อยู่อชงคันไปไล่ดอมเซออุมะผ่าวเตลุเปียวน่ะไหนไรตูอชงคันยาวน่ะซวยจุตะพิพิจี้ล่ะตูไหนไรอชงคันน่ะเนาะตูซวยจุจี้จี้ล่ะแหละตอมะลุ้มเนี่ยละวากัดไตซวยจุเนี่ยพี่รอ ปลุ้ลุ้มเลยมะเหล่งเนี่ยไอ้ตะคู่เว้ยจิ้นနိုင်ล่ะไม่ได้ไม่อยากปลุ้ลุ้มจิ้มเบ้บาตาไม่สุปาเลยเนาะตะคู่เว้ยจิ้นเอาเปล่าล่ะมะเหล่งเนี่ยตะคู่เว้ยยอมล่ะแกไม่อยากเนาะตะคู่ပြောมั้ยไอ้ตะคู่เนี่ยเนี่ยต้องเตชาณีบาบีโดตะไม่ถั่วเนี่ยยอมล่ะโดตะไม่ถั่วอ๋องไถ่ทาไถ่နိုင်ล่ะไถ่နိုင်อูเนาะ လေဖြတ်တဲ့လူတော်ဒေါသထွက်လာရင်သူပြောတဲ့စကားကံပလိုက်မယ်တဲ့ဒါလေဖြတ်တဲ့လူရဲ့ဒေါသကလေကံပလိုက်မယ်တဲ့ခလေးတွေကြောက်ပြီးပြန်သွားတယ်သူချက်တော့မမနိုင်ဘူးဒါပေမဲ့ပြောလိုက်ရင်ပါလေကံပလိုက်မယ်မလွယ်ဘူးဟိုဘက်ဒီဘက်လဲ့နော်နောက်တယောက်ကတလို့လာလဲ့ရတာအဲ့ဒါတော့မှစကားပြောရင်စက်ကောနာပါလေ အတိပဲဟာတပ်ပလိုက်မယ်ဘဇက်တကွက်ပဲရှိတယ်အဲ့ဒါရအောင်ပြောသေးတယ်ဒေါသဒေါသမထွက်နဲ့ရမလားမရဘူးမရဘူးဒါဆိုရင်ဒီလိုနဲ့ပဲအသက်တွေကြီးလာပြီတရားဟောဆရာလို့တရားဟောဆရာလို့ရင်ရောဒေါသမထွက်ပဲနေနိုင်လားပလင်ပေါ်ကနေတခါတလေတပတ်တခါဒေါသထွက်တယ် တရားဟောရင်ပလင်ကိုရိုက်လာတယ်သူဒေါသနော်မလွယ်ဘူးတရားဟောဆရာတွေပလင်ကိုသုံးပြီးဒေါသထွက်တာရောရှိလားဒါကြောင့်ပလင်ကတခါတလေနှုတ်ကပတ်တော်ဝင်ကားတဲ့နေရာဖြစ်ပြီးတခါတလေကျတော့သူတို့ရဲ့ဒေါသကိုယင်ဖွင့်တဲ့နေရာဖြစ်သွားတယ်ပလင်ကနေယင်ဖွင့်တာမလွယ်ဘူးအဲ့ဒါကဒါဆိုစဉ်းစားတမလုံးကနီးပြီလားနီးပြီလားနီးပြီ ဘေးရလူပြောလိုက်နီးပြီလို့မဟုတ်လားတမလွန်ဝဲလာနီးလားအိုးနီးတာဗောကျွန်တော်တို့ရွယ်သူတွေတောင်တချို့လစ်သွားပြီလေမဟုတ်လားအေးမပုံတင်တာရဖို့မသေးကြတမလွန်ကအလုံးသေးချဟုတ်လားမဟုတ်လားအေးအကုန်သေးကြတယ်တမလွန်ကကဲဒါဆိုရင် ဝိညာဉ်ထွက်သွားရင်ကိုကြောင့်ကိုသိကျင့်နိုင်လားမကျင့်နိုင်ဘာမှလမ်းဆုံးမလဲဘာမှလဲထာဝရအေးထာဝရငရဲဘာသာတွေကဲလားကဲလားဗတ္တိဇံခံရင်လွတ်မလားလွတ်ဘူးဗတ္တိဇံခံရင်ငရဲကလွတ်တဲ့ကျမ်းပိုက်စံတို့တခါမဖတ်ဘူးတွေ့ရင်ဖုံးဆက် တခါမဖတ်ဘူးအဲ့ကျန်းစာဆယ်ခါကြော်ဖတ်ပြီဗတ္တိဇံခံလို့ပွဲတော်စားလို့ငရဲကလွတ်တယ်အလှူငွေထဲလို့လွတ်တယ်ကျန်းပိုက်တခါမဖတ်ဘူးခဏနေအလှူငွေတွေဖះကြောင်ရော့ကိုအောင်မလွတ်ပါဘူးအဲ့ဒါကိုကောင်းကြီးနဲ့ကိုကောင်းကြီးပဲခံစားမယ်ငရဲကမလွတ်ဘူးဒါဆိုအခုဒီမှာရှိတဲ့လူတွေတပြေးပြေးရည်ရင်မောရင်ဒေါသထွက်ရင်စိတ်ညစ်ရင်နဲ့တည်တဲ့နေရောက်လာရော မဟုတ်လားအေးလူတိုင်းကလေတေမယ်ဆိုတာတိပြီးတေသွားတာမဟုတ်ဘူးနော်တေမယ်လို့မထင်မှတ်တဲ့အချိန်မှာတေသွားတာလုံးဝမထင်ထားတဲ့အချိန်မှာဘာဖြစ်လဲတေသွားတာဒါဆိုအခုဒီမှာရှိတဲ့လူတွေတေမယ်လို့ထင်လားဘယ်တေဖို့ကြောင့်တွေးတော့မတွေးဘူးပါတိတ်ဝန်ဆမှန်ကြီးအနီရောက်သွားဆုလိုက်အောင် ไอ้เจ้ามาเต็งไปซ้อมแล้วไม่จริงยังโตซะโตมา
ตั้งยืนลุกออกมาปีเดียวฉันเอากระจีดอกพันธุ์ติดติดนี่สุดเถอะฉันเอาหน้าเองน่ะไล่ไปอ่ะตามลงเนี่ยละมารีเลนยูเรียจีจีเรียเลสกูเทรามันโตพอเราจะมาช่วยบริจาคช่วยชิงชิงเนี่ยละมารีจีกูนะ ตุ้มยันเนี่ยสกับพี่คนเล็กตัวมาสิลูกนักกูพูดนะอุปมาพี่เราคนมันตัวลูกอะไรตีไม่ลูกมันเส้นสาวเนาะเขาได้มาละทำไมมันเส้นสาวเป็นมันมีอะไรแบบนี้เลยตีตัวอะไรเขาได้มาละแต่ตัวกูจะมาชี้เรื่องนี้กูมองหน้ามาเลยตีจริงเดียร์สุดอ่ะเวลานี้ละนี่เรนอ่ะกูเลยงับร้องมาตีเราลูกมาเทนเนี่ยตีจริงเดียร์นี่เดียร์เอาละ เตจินเตียบาดามข่อยลูเรียรบาดาข่อยล่ะว้าบาดาข่อยลูมิโอข่อยเซนตาข่อยไก่ติญญ์กงไตใส่ขวัญลุข่อยเรนี่ยามารอตัวมันลงเลยใครยังปูข่อยข่อยเรนอ กาซีนเอาเสียเนี่ยเดี๋ยวเสียกันเอาขังควยชนนี่อันนี้ตาตุ้งสีรอเสียสีตาอายังควยเลยมันรวยมันรวยลูเรียตีควยเลยเตจินเตียมาควยอารมณ์เตียดอตัวอะไรตัวอะไรเอาละมาเอาละอะไรตะเข้าจีโนอาตุเบชาโรดิลูเบียเลยเตจ้าพูนเตียงก็มาเลยเตจ้าพูน จีอาลูเป็นลาจีลูนี่รู้เลยลาวดูจ้ะลาจ้าวอาลูลาจีนี่เราคงจีบีมั้งอาตุเบชามาไม่จีงามันจะจูอาลูลาจีเจ้าหน้าพี่เลยคุณงานเราอาลูตัวจีจ้าเรียรู้น้าวสุยงานเราตุ้มยารีไอ้ดังพี่อันจีเลยมั้งอ๋อไม่เลยเขาเดี๋ยวเลย อารมณ์ติดตาลีเดียมาขมยาบลาวจีเรอีมันนี่นี่น่าสนุกอะไรอะไรต้องไปชอบไปติดตาไปด่าไปกูรอบีโรจีจีเรเองจีจีเรเนี่ยของอะไรยะน่าสนุกติดตาติดตีลีเนี่ยเลี้ยมาด่าไปเลยเราเครียดพี่ออกมาบอกเยสุนามันอะไร โอ้ด่าบ้าพ่อรวยบ้าสิพี่ยังเล่นลามาเบ้รวยบ้าสิเลยเต้เดลามามาเอาละลามาเบ้เลยด่าช่างลูกมามีอะไรแกลาเรตันเน่ขมยาวิญญ์เบ็ดว่ามาเลยอะไรยี่จีเดเอาลามาเอาละแกด่าตัวบ้าตาแกไหนละเต้จีนสุดจีนไหนละด่าตัวเป็นมาลันส่งเลยเป็นมาลันส่งเลยก็เลยสักกูตีบอลูเด แกด่าสุแกแม่ลูกพี่อย่างแกแม่ลูกอ่ะปนัมโยไปยามเลยลูกปนัมโยขันเลยปนัมโยเลยด่าสุแกแม่ลูกอ่ะปนัมโยไปยามเลยปนัมโยไปยามเลยต้องมีโอไปยามแกแม่ดูอ่ะบาดาเกล่ะยี่โอพี่อาจารย์เกล่ะโกโก้ก็แกไหนล่ะอะไรแกแม่ดู โลกก็จ้าละเลยตุนนั้นไม่เยซูตุนนั้นไม่บาลเลยเยซูแกเราจีเยซูลาเกเลยเยซูเยอะได้เบียคริสเตียนลงว่ามั่วอภิษฎเดือดแกเต็มเดือดแกเต็มเชนเยซูได้เบียบาลเลยแกเต็มเชนปูดาบาดาพี่พี่มุสลิมพี่พี่ฮินดูพี่พี่คริสเตียนพี่พี่บาพี่พี่คริสต์ลามพี่พี่ ครียันเลยมหุอิสลามเลยมหุคริสต์ลามสักกูอเมริกามาปอบีปอบีปอบีประมาณปีมาเราบุคคลสุดชีเดฮะเขาได้มาละอภัยยาบูดาวาดาอเมียคริสเตียนมาบุญเดมาตัวจีเนมบาลเลยบุคคลเดชีเดชีเดอะไรพี่อาจารย์เนี่ยได้เบียเยซูอ่ะมาคอยอาลองเกเรโลกาจ้าลาเรอะไรเยซูก็เกเมโซยินตุบันนิมโยไปยามเลย เตจิมเป็นนิมโยเกะด่าสุพยอมเองแต่มาขันนาตีเลยเฮาล่ะเยซูโกรธไปละไปละ
ยีมั่วยสอดีมะหุหลอเยชูหาตะโจจิงโกขันบีต้องแยหมี่ยวเตะนี่มาเตจิงกะท้าหมี่ยวหลาท้า
ထားမြောက်ပြီးရက်40ကြာတရားဟောပြီးမှကောင်းကင်ဘုံဘာလို့လဲတက်ကြွသွားတယ်ဟုတ်လားဒါဆိုယေရှုကောင်းကင်တက်ကြွသွားတယ်ဆိုရင်အတိတ်ဘယ်ကအရင်တော့သူဘာမှလဲလိုက်စုတက်ကြွတော့မူသည်ဟုဆိုတော့အစစွာမြေကြီးအောက်အရက်သို့စင်းသက်တော်မူကြောင်းကို ชีมัดอยู่สู่ที่ไม่เอาหรอถ้าส่วนอัญญะตุบะมาရှိတယ်မြေကြီးအောက်အရက်ကျန်းစာကပြောလာပြောလာပြောတယ်တေချာကြည့်ကျန်းစာမှာပါတယ်အဲ့ဒီဒကြိုတဲ့၃ရက်ဟာသူဘာမှာရှိလဲမြေကြီးအေးမြေကြီးအောက်အရက်တွေ့လားအဲ့ဒီမှာရှိနေတယ် ဒါဆိုဒီနေ့မိတ်ဆွေနဲ့ကျွန်တော်ကိုဖယားကကယ်တင်ခြင်းစီမံကိန်းလုပ်တဲ့အခါမှာယေရှုကိုလာကယ်ခိုင်းတဲ့အခါမှာယေရှုကတကိုးနဲ့ကယ်လိုက်တလားသူ့ကိုယ်တိုင်ပေးဆက်ရလားပေးဆက်ရလားသူ့ကိုယ်တိုင်ပေးလားပေးဆက်နဲ့လားလက်တွေ့လားခန္ဓာသေးလားဝိညာဉ်ဟာမရဏသွားလားသွားတယ်ထัจကြည့်စာလံ 139ကိုအပိုင်ငယ်ရှစ်စာလံ139ရဲ့ကိုအပိုင်ငယ်ရှစ်အဲ့ဒါကိုထပ်ဖတ်ကောင်းကင်တို့တက်လင်းကိုတော်ရှိတော်မူ၏မရဏနိုင်ငံ၌အိယာကိုခင်းလင်းကိုတော်ရှိတော်မူ၏လိုက်စို့ကောင်းကင်တို့တက်လင်းကိုတော်ရှိတော်မူ၏မရဏနိုင်ငံ၌အိယာကိုခင်းလင်းကိုတော်ရှိတော်မူ၏ စာလံ139ရှစ်မရဏမှာအိယာခင်းလဲကိုတော့ကောင်းကင်တက်ရင်လဲကိုတော့မှတ်ထားပါအတိဘယ်ကတစ်ချိန်ထဲမှာနှစ်နေရာသွားလို့ရတယ်ယေရှုကိုခန္ဓာနဲ့မြေကြီးပေါ်မှာသွားတော့ဟာတစ်ချိန်မှာတက်နေရာမှာပဲနေလို့ရတယ်ယေရှုကတပည့်တော်တွေကိုပြောတယ်ငါသွားရင်မင်းတို့အတွက်ပို့ပြီးအကျိုးရှိ အတိဘယ်ကဘာလဲဆိုသူနေရင်အကျိုးရှိတယ်သွားရင်ပို့အကျိုးရှိအတိဘယ်ကသူမြေကြီးမှာနေရင်တပည့်တွေနဲ့တူတူနေရင်ဒီမှာနေရင်ဟိုမှာနေလို့မရဘူးဥမာသူမြေကြီးပေါ်မှာဘက်လင်မှာနေနေရင်နာဆရမှာသူနေလို့တစ်ချိန်မှာဒီကိုခန္ဓာတက်နေရာပဲရှိလို့ရတယ်ဒါပေမဲ့သေသွားရင်ဝိညာဉ်အားဖြင့်ဖြစ်သွားရင်ဝိညာဉ်တော်အားဖြင့်ဆိုရင်ယေရှုကတစ်ချိန်ထဲမှာဆယ်နေရာမှာရှိလို့နေရာတရာမှာရှိလို့လဲဒါကြော
ောင်းမေးပါယေရှုဘာပြောလဲသင်ဒီငါနဲ့တူယနေ့ပင်ပရတိတုဘုံနဲ့အတူသုံးရက်ကြာရင်လားယနေ့ပင်လားဘယ်နေ့လဲယနေ့ယနေ့ကျမ်းစာပြောတယ်ဒီနေ့ပဲရှိမယ်တဲ့ပရတိတုဘုံဟုတ်ပြီလားကဲနောက်တစ်ချက်ကပြောတယ်အဲ့ဒီနေ့ပဲသူပဲသွားလိုက်လေမရဏနိုင်ငံပြောလားလူဆိုးပြောတော့အဲ့ဒီနေ့ပဲဘယ်သွားမလဲပရတိတုဘုံသင်ဒီငါနဲ့တူယနေ့ပင်ပရတိတုဘုံမရှိမယ်ဟုတ်လားဒီနေ့ပဲရှိမယ်အခုဒီမှာပြောတော့မရဏသွားတယ်ဒါဆိုတစ်ချိန်ထဲမှာယေရှုကနှစ်နေရာသွားလို့ရလားဘာအဖြစ်ဘာအဖြစ်ဘာအဖြစ်ဆိုမရဘူးလေခန္ဓာကိုယ်နဲ့ဆိုမရဘူးဝိညာဉ်ဖြစ်သွားရင်ရသွားပြီတွေ့လားဒါကြောင့်မလို့ယေရှုကတစ်ချိန်ထဲမှာဘယ်နှနေရာသွားသွားရသွားပြီဝိညာဉ်ဖြစ်သွားတဲ့အခါမှာအဲ့တော့ကြည့်ယေရှုကိုယ်တိုင်ကယုံကြည်ကျွန်တော်တို့လူတွေပေးဆက်ရမယ့်အရာခန္ဓာသေးတယ်မရဏသွားရမယ်ထာဝရသေးတယ်အဲ့ဒါ तू ပေးခဲ့လားပေးခဲ့လားပေးခဲ့တယ်စာလံ16ကိုသွားလိုက်နောက်တစ်ချက်စာလံ16စာလံ16ကိုးကနေပြီးတော့မဖတ်ဘူးမှတ်ထားလိုက်ကိုးကနေ17ကျွန်တော်ပဲဖတ်မယ်အကြောင်းမူကားကိုတော်သည်အကျွန်ုပ်၏ဝိညာဉ်ကိုမရဏနိုင်ငံ၌ပြစ်ထားတော်မမူ။လိုက်ဆိုအကျွန်ုပ်၏ဝိညာဉ်ကိုမရဏနိုင်ငံ၌ပြစ်ထားတော်မမူ။ဟုတ်ပြီ။စာလံ16:17ကိုတော်သည်အကျွန်ုပ်၏ဝိညာဉ်ကိုမရဏနိုင်ငံ၌ပြစ်ထားတော်မူ။ဘာလို့ဆိုလို့လဲ။ဆာလံဆရာပြောနေတာကယေရှုကိုဆိုလိုတယ်ယေရှုပြောနေတယ်
ခမဲတော့ဖရာဟာသူ့ကိုအမြဲတမ်းမရဏနိုင်ငံမှာပြစ်မထားပါဘူးတဲ့အဲ့အတိပဲကခရစ်တော်ကိုဆိုလိုတယ်ခရစ်တော်ကိုဆိုလိုတဲ့အကြောင်းကိုစာလံကျမ်းထဲကကြွတင်ရေးထားတာအဲ့ဒီစကားဟာယေရှုကိုဆိုလိုတယ်လို့အတိအကျဖော်ပြတဲ့ကျမ်းပိုက်ကိုကျွန်တော်ဒီကနေ့ခေါ်ပေးမယ်မရေးပေးတော့တမန်တော်2 25:36မှတ်ထားပါတမန်တော်2:25:36အမှယေရှုကိုဆိုလိုတယ်အဲ့ဒါအတိအကျပါတယ်ကျင်တော့တမန်တော်2:25:36အဲ့ဒီမှာကျွန်တော်က32တပိုက်ပဲဖတ်ပြမယ် ယေရှုကိုဖျားသခင်ထားမြောက်စေတော်မူသည်ကိုငါတို့ရှိသမျှသည်တတ်သိခံဖြစ်ကြ၏ အခုနစာလံကျမ်းကျမ်းပိုက်အတိုင်းပဲဒီမှာရေးထားတယ်ဒါဆိုရင်အဲ့မှာအကျွန်ုပ်ရဲ့ဝိညာဉ်ကိုကိုတော်ဒီမရဏနိုင်ငံ၌ပြစ်ထားတော့မမူဆိုတာဘုသူ့ကိုဆိုလိုလဲဘုသူ့ကိုပြောနေတာလဲယေရှုကိုပြောနေတာဟုတ်လားဒါဆိုယေရှုကိုဘယ်တော့မှမရဏနိုင်ငံမှာပြစ်ထားမလားမပြစ်ထားဘူးဆိုတဲ့အတိတ်ပဲကရောက်တော့ရောက်လားရောက်တယ်ပြန်ကယ်လားမကယ်ဘူးလား ဒါပေမဲ့လူတွေပေးဆက်ရမယ်မရဏသွားရမယ်ကိစ္စကိုယေရှုသွားပေးရလားသွားလားမသွားဘူးလားသွားရတယ်သွားရတယ်ကြည်လိုက်မေးမယ်မှောင်ပြေမှောင်ပြေနော်ဘီရင်ဖုံးဆက်ပြီးလားမမေးနဲ့အဲ့ဒီဖြစ်မပေးတော့ဘူးပြောပြီးသားနော်တင်တန်းတက်တာပဲရှင်းအောင်ပြောဖို့လို့မပြောနဲ့မေးကောမေးမယ်အဲ့ဒီအချိန်တုန်းကဒါဝိဒ်သေးပြီလားမသေးသေးဘူးလားဟမ် ယေရှုကားတိုင်းမှာတည်တဲ့နောက်တည်တဲ့အချိန်မှာဒါဝိဒ်တည်ပြီလားမတည်သေးဘူးလားတည်ပြီလားတည်ပြီလားတည်ပြီလားယေရှုကားတိုင်းမှာတည်တဲ့အချိန်ကျတော့ဒါဝိဒ်ကတည်ပြီပြီလားမတည်သေးဘူးလားတည်ပြီပြီဓမ္မရာဇဝင်လေးဒါဝိဒ်ကဒါဝိဒ်ကဓမ္မရာဇဝင်လေးယေရှုကဓမ္မသစ်ကျမ်းမှာလာမွေးတာမဟုတ်ဘူးလား ဒါဆိုရင်ယေရှုတည်တဲ့အခါမှာဒါဝိဒ်တည်ပြီပြီလားဟမ်ဩကေမှန်သွားပြီကဲနောက်မေးခွန်းမေးမယ်ဒါဝိဒ်တည်တော့အဲ့ချိန်မှာဒါဝိဒ်ဘယ်ရောက်သွားလဲကောင်းကင်ဘုံလားကောင်းကင်ဘုံရောက်လားဟမ်မရောက်ဘူးလားရောက်တယ်မရောက်ဘူးလားဒါဝိဒ်နော်စာလံဆရာဒါဝိဒ်ယွာဒါဝိဒ်မဟုတ် ဒါဝိဒ်နော်စာလံဆရာဒါဝိဒ်ယွာဒါဝိဒ်မဟုတ်ကဲအဲ့ချိန်ဒါဝိဒ်ကောင်းကင်ဘုံရောက်လာကျမ်းပိုက်ဖတ်ပြဒါဝိဒ်ဒီကောင်းကင်သို့မတက်သေးတို့ရတွင်ထာဝရဘုရားသည်သင်ဤရန်သူကိုသင်ချစ်တင်ရာမှာငါမချထားမိတော့ငါလက်ရပန်း၌ထိုင်နေလော့ဟုငါသခင်အားမိတော်မူသည်ဟုဒါဝိဒ်စကားရှိ၏ ထို့ကြောင့်တင်တို့သည်လဝါကတ်တိုင်မှာကွံ့မြတ်သောယေရှုကိုဖျားသခင်သည်ခရစ်တော်အရာ၌၎င်းအစိုးရသောအရှင်အရာ၌၎င်းခံထားတော်မူသည့်အကြောင်းကိုဣသရေလအမျိုးသားအပေါင်းတို့အမှန်သိမှတ်ကြလော့ဟုပေတရုဟောလေ၏ယေရှုအသေးခံပြီးတဲ့နောက်ပိုင်းကျင့်တော့ယေရှုရှိနေတဲ့အချိန်မှာအသေးခံတဲ့အချိန်မှာဒါဝိဒ်ကကောင်းကင်ဘုံ မရောက်မတက်သေးဘူးဟဲဘယ်ရောက်နေလဲဒါဝိဒ်ဒုက္ခပါပဲတင်းငုံမှာပဲရှိလားမသိပါဘူးနော်ဒုက္ခပါပဲအဲ့ဒါမေကွန်ထားခဲ့တာမဖြစ်တော့အဲ့ဒါမှတ်ထားလိုက်အဲ့တော့နားလဲစေခြင်းတယ်ဒီမှာသိစေခြင်းတာကမရဏသွားရလားသွားရလားမရဏရှိတယ်ယေရှုသွားရတယ်တွေ့လား၃ရက်ကြာမှမရဏတကား ချိုးဖဲ့ပြီးမှယေရှုထွက်လာကော်လောသဲမှာပြောတယ်မရဏတကားကိုသူချိုးဖဲ့ပြီးအောင်ပွဲကိုသူယူလာပြီမန်နက်ရဲ့လက်ထဲမှာအာဒံအေးဝတုံးကပါသွားတဲ့ဆုံးရှုံးသွားတဲ့ဟာတွေအားလုံးကိုမန်နက်လက်ထဲကနေယေရှုကတုံးရကြာမှာထမြောက်ပြီးမှပြန်လှုပ်လိုက်လှုပ်ယူပလိုက်တေချာနာထောင်လူစာတိလာခံတော့အဲ့ဒီအခွင့်အာဏာမရှိဘူးတေချာဖတ်ကြည့်အခွင့်အာဏာမရှိဘူး ယေရှုကားတိုင်းကထမြောက်ပြီးမှအဲ့ဒီမန်နက်လက်ထဲကအခွင့်အာဏာအားလုံးကိုဘာလုပ်လိုက်လဲလှုပ်ယူပလိုက်တာ
ยาดว่าบิเยชูละแท้ยောက်ดว่าบิจิถ้าสู้ยินถาวรเตยဆိုတာဟောเยชูเปပြီးပြီလားเปပြီးလားခန္ဓာเตยเปပြီးပြီလားเปပြီးပြီလားခန္ဓာเตยเปပြီးပြီလားဝิญญဉ်เตยရောဘာလဲသင်္ကန်းစာရဆိုသုံးခုเปရမယ်ဆိုသူเปမှာဗာတနေ့ရမှာเปလိမ့်မယ်จิဆရာစံသူသင်္ကန်းစာမပြီးခင်เตလိမ့်မယ်ဝิญญဉ်เตยရောเปမှာပဲ แกบลุแลวิญญ์เตยเอาไปบิล่ะเป้ฉิ่งไปเลยมัทธิว 29:45 ลิซะงาอุภะคัดเจเจมัทธิว 29:45อะไรเปล่าไปส่งตัดมุนเตฉิ่งมาซ่าล้วยต้องจัดจีฉิ่งไตอองมีทะเบียนลงไนหมองไม้อติผิดเลยอีย่าบิมัทธิว 29:45 ลิซะงา ခမဲတော်ကတားတော်ယေရှုအပေါ်မှာတလောကလုံးရဲ့အပြစ်ကိုဘာလို့လိုက်ပြီလဲတင်လိုက်ပြီတင်လိုက်ပြီဆိုရင်အဲ့ဒီတားတော်ယေရှုကတလောကလုံးအပြစ်ကိုစားသူအသေးခံရတော့မယ်ဟုတ်လားဟုတ်လားအားလုံးရဲ့အပြစ်ကိုသူခံရတော့မယ်ဟုတ်လားမဟုတ်လားအေးအဲ့တော့ခမဲတော်ကိုယ်တိုင်ကသိတယ်သူသားယေရှုခရစ်ကជីជីကြဲကြဲခံရတော့ ជីကြခါမှာစာတန်ကြိုက်တယ်လို့တွေ့တော့မယ်ជីအားလုံးအပြစ်သူ့ပေါ်တင်လိုက်ပြီလေဒါဆိုမင်းမယ်အပြစ်ရှိရင်ဖျားနဲ့အဆန်းအာရန်ဧဝစကားနားမထောင်တော့အဆန်းပြက်လာကဲယေရှုကမွေးကလေးကဘာအပြစ်မှမရှိဘူးမရှိဘူးကောင်းငယ်ပုံမှာအပြစ်မရှိဘူးမြေကြီးပေါ်မှာအပြစ်မရှိဘူးမွေးတုံးကအပြစ်မရှိဘူးလက်သမားလောက်တော့အပြစ်မရှိဘူးတရားဟောဆရာလောက်တော့အပြစ်မရှိဘူးက ကားတိုင်းပေါ်တက်တဲ့အခါမှာဟေရှာယ56မှာတလောကလုံးအပြစ်ယေရှုပေါ်မှာတင်လိုက်တော့အပြစ်ရှိသွားပြီလားရှိသွားပြီလားအပြစ်ရှိသွားရင်ဖျားနဲ့အဆက်ပြက်ပြီလားပြက်ပြီလားဖျားနဲ့အဆက်ပြက်ရင်ဘာခေါ်လဲဝိညာဉ်သေးတယ် အဆက်တကယ်ပြတ်မပြတ်ကိုယေရှုပါဇက်ကဖွင့်ပြောတယ်လိုက်ဆိုကျွန်ုပ်ဖျားကျွန်ုပ်ဖျားကျွန်ုပ်ဖျားအဘဲကြောင့်ကျွန်ုပ်ကိုစွန့်ပြစ်တော်မူသည်နီယေရှုနဲ့ခမဲတော်အဆက်ရှိသေးလားစွန့်လိုက်ပြီလားစွန့နာကိုယေရှုသိလားခံစားလားခံစားရတယ်ကောင်းငင်ပုံမှာဘယ်တော့မှအဆက်မပြတ်ခဲ့ဘူးဒီသားဖားတွေမြေကြီးပုံမှာလည်းဘယ်တော့မှအဆက်မပြတ်ဘူး ကိုတော်ဒီနနဲ့အချိန်မိုးမလင်းပြီတော်ရဲ့သူထွက်ကြွရေးဆူတောင်းတော်မူဤမာကုတေ35အမြဲဖျားနဲ့တာနဲ့အဖအဖနဲ့တာနဲ့အဖအဖနဲ့တာအမြဲဆက်သွယ်ရှိတယ်ဒါပေမဲ့ဒီတစ်ခေါက်တော့အဆက်ပြက်ပြီလားပြက်သွားပြီအဆက်ပြက်သွားပြီကြည့်အဖေကိုလေအဖေလို့တောင်ခေါ်လို့မရတော့မရဘူးမရဘူးဘာဖြစ်သွားပြီလဲအဆက်ယေရှုဟာ ဖျားတာလာအပြစ်သားကိုစားလာအပြစ်သားကိုစားလာအပြစ်သားကိုစားဆိုရင်ဖျားသားလို့စကားပြောလို့ရလားအပြစ်သားနေရာကနေပြောရလားအေးဒါကြောင့်ဖျားကိုအဖေလို့ခေါ်လို့မရတော့တေချာကြည့်ဂေတရှိမန်ဦးရဲ့မှာဆုတောင်းတော့အဖာတဲ့ ယောဟန်9မှာလူတွေပြက်လူတွေသူ့ကိုမေကုန်ပြီးတော့ဖခင်အကြောင်းပြောရင်ငါအဖာစကားငါနားထောင်တယ်ငါအဖာပြောရင်ငါပြောမယ်ငါအဖာအလိုရှိလို့ငါလုပ်တာဖခင်မပြောငါအဖာငါအဖာနဲ့ပဲကားတိုင်းပေါ်လဲရောက်ကောအဖဘဇက်ပိတ်ဘဇက်ပိတ်အဖမပြောတော့ကျွန်ုပ်ဖခင်ကျွန်ုပ်ဖခင်အဘဲကြောင့်ကျွန်ုပ်ကိုအဖလားကျွန်ုပ်ဖခင်လားဖခင်ဖြစ်သွားပြီ ဘာကြောင့်လဲတာအနေနဲ့လားအပြစ်သားကိုစားလားစကားကအစအပြစ်သားကိုစားပြောရတယ်တွေ့လားပြောင်းသွားပြီမြစ်ကြီးနားမှာဖျားเจ้าမှာတရားဟောတယ်စံတူကတရားဟောတော့အဲ့ဒီမိမလာဟဲခုမှရှင်းနေတဲ့တရားဟောတာငါတို့အပြစ်တွေယေရှုဆက်ပြီးပြီတဲ့ရှင်းလိုက်တာရန်ခွာရတယ်ခုမှသဘောပေါက်တယ်ငါတို့အပြစ်ယေရှုဆက်သွားတာရောက်အလွန်ငွေတဲ့ပေး စတောင်းပေးပြီးသွားပြန်သွားရောက်နောက်တစ်ပတ်ကျတော့စံသူဆိုင်ကယ်စီးအုတ်ထုတ်မဆောင်မော်တော်ဘီကဖောင်း
ซาเวตุยไปเลยอยู่ตัวซาคลิอยู่ตัวไลเซนป่าก็เตียยงตัวเตียยงตัวซาเวอจี้เปลี่ยนไปเลยเตียยงมาผัดจิ๋อเตยขันสันโตเลยอ้าวโอ้โหเลยไม่สนน่ะเตียขันสันโตสกาเลยจี้เจ๋อเลยเตียตุยเจ๋อเลยเตียขันสันโตขอแก่เลยตัวฮะปอมาถ่ายนี่ล่ะอปอมาถ่ายนี่ล่ะจี้ไล่ร้องอ้า ตะเน็งกุเนเนี่ยงาคุมาตะบอปอกเดลูเปียวเดมิวตะมีงารบเป็ดเยซูสับบิบิคุมาชินเนซอเดเตยอกงาอเมียเตยกันซันดูเดลูอลุงเวรองเปดอดิอกวนเลลูอวายวายเลไอแทวนยาดิอะเปชิเดลูวันคัมบาซะลาเดอปออปอฮะอปออปอกกูฮะอเปชิเดลูวันคัมบาซะลาเดจนัวเปียวไลเม Api alon Yesus sabi bi nerang ho teneng ngune ni atabo pauk tuare mo la. Pyo yin yam la? Yam la? Santo a teye khan la tin sia la. Ha? Aku ja balu alau che yang phi le. Talau tin la da tanai pye bi. Talau to de tan aku ma be khwa ya de. Tu myaw teye khan pyo ma che da. Tin sia mo bu la? Mahola, how de? Jadi di mana ya ni lah? Tiung siak kozala, tiya kan ni nela, tiya kan ni naya ni lah, tiya kan luwe zaga biuare, tiya kan luwe biuare. Hei lah ni latin bi me ya mla, bimu nado kupi tu ame. Hola mahola, abis ni lalu wakam ada lah, wakam ada. Tua dangui sang, tolong ayah. Tu pilih lumbu iku pau. Yo tolong ngaya, corong ngarong cene mian deh lu. Alu ngede tahu pih dada tolong ngah danya itu corong ngaja. Pio cene adi be ya, ni usias pito lebe aku jian ni dah kabale. Taya kan ni ne jian ni dah. Hula mula, ado tun ni ya ne tu. Aku Yesus payata mana, payata ni ne jian ni lah. อัปปิตาโกษาล่ะเสียล่ะโกษาถ้าจังพญาเนี่ยตูอเสร็จสิได้ล่ะเสร็จสิได้ล่ะโล่งว่าอเสร็จเป็ดตัวบิพญาทิขินตูก็เมียนน่ะเลื้อยไล่บิพัดจีเมียนน่ะเลื้อยไปไล่บิอเสร็จแล้วเผ็ดไปไล่บิถ้าจังตูเปล่าเนี่ยบ้าจังจนเราก็ซ้อมเป็ดตาเลยซ้อมไล่บิถ้าตูตูวิญญาณเตยล่ะเตยล่ะพญาเนี่ยอเสร็จเป็ดบิล่ะ ခမဲတော်ကသူ့ချစ်လွန်အားကြီးလို့သူစာတန်သူ့တွေ့တော့မယ်လုံးဝမကြည့်ရဘူးမျက်နှာလွဲပလိုက်တကပါလုံးမောင်မိုက်အတိချပလိုက်တာမောင်မဲသွားတာလက်ကိုမကြည့်တော့မောင်မဲသွားတာဖက်ကြည့်ကျန်းစာပြီးမှသူ့ရိုက်တာကျိုးနဲ့ရိုက်တာဘလောက်ရိုက်လဲဆိုစာလံ129မှာစာလံ129မှာ တွေ့လားဖတ်ကြည့်ပါဦးငါကြောကိုကဲလိုက်ဆိုသူတို့ဒီငါကြောကိုထွန်ချောင်းဖြစ်စေကြဤဘယ်လောက်လဲစာလံ130ဘယ်လောက်လဲအပိုင်ငယ်ဘယ်လောက်လဲအကြာကြီးရှာတယ်သူတို့စာလံ129အပေါ်လေးမှာပဲစာလံ129ကိုအပိုင်ငယ်3ဟုတ်လား Salantia naseko, apa yang itu hobi? Lalu turu di ngacogu, tongjang pisejai. Turu di ngacogu, tongjang pisejai. Letoin le, cuma baca ngel le. Letoin meji ma balen, tongjang le senjang Yesus gu yaida alu yaida. Turu di ngacogu. Tongjang pi sejai, ya ya sese ya bilai dah. Tui pi abi tongjang pi doa, tongjang lu pi doa. Tadi Yesus ha tegai wujud ti lah. Pi se ame kah alung pi lah, pi lah, pi malah pi bibi lah. Lumiu kue lah, bata kue lah, sendang kue lah. Alung pi juga sama lah sa bibi lah. Tapi ame tegai benda miu pi le, benda miu pi le. Wujud ti apa pi lah, kena ti pi lah. Thawra te pe la? Pe pe ma.
ตะโจบิต้อมยอดนี่มาถ่ําหยอดยีชุเปียวเลยไล่สู้ยอตองเสร็จ6มามัดทาไล่ยอตองเสร็จ6มาพระคินตาเราก็ยงจีตอตุบ่าวโนดิเป็ดซีจีนตุยုံเนี่ยหลุลึดเดปัณณမျိုးเตราอูยုံอ่ะมะเลยปัณณမျိုးเตราแลเตจีนต้องမျိုးซะร้องเยชุไปเดอะอะกูยုံเงยตั้วเสียมะเลอเราแกไล่สู้อจินตุดิหลุโดชิมางาโกวนคันอะ ထိုးသူကိုငါခမဲတော်ရှိမှာငါဝန်ခံမိအကျဉ်းသူသည်လူတို့ရှိမှာငါကိုညင်းပယ်အံ့ထိုးသူကိုငါခမဲတော်ရှိမှာငါညင်းပယ်မိအကျဉ်းသူသည်လူတို့ရှိမှာငါကိုရှက်အံ့ထိုးသူကိုငါခမဲတော်ရှိမှာငါရှက်မိအဲ့ဒါလေပေတရုပြောတာမဟုတ်ဘူးယေရှုကိုယ်တိုင်ပြောတာဒီစကားသုံးခွန်း မတဲတဆယ်မှာတုံခွန်စလုံးယေရှုပြောတာလူရှိမှညင်းရင်ခမီးတော်ရှေ့ရောက်ရင်တင့်ကိုလည်းငါညင်းမယ်လူရှိမှတင့်ငါ့ကိုလက်ခံရင်တင့်ကိုလည်းငါခမဲတော်ရှေ့ကြရင်လက်ခံမယ်တင့်လူရှိမှရှက်ရင်ရှက်တယ်ရှက်ရင်တင့်ကိုလည်းငါခမဲတော်ရှေ့ရောက်ရင်ရှက်မယ်ရှက်မယ်ပြောပြီးသားသူတင့်ကိုချစ်တုံးကရှက်လား အဝိစာဘလာနဲ့တိတ်ခန္ဓာအဝိစာကိုချွတ်ယူတာမဟုတ်ဘူးလူဆိုးတွေကလေးပိုင်းဖျဲပလိုက်တာအဲ့နာလူတွေကအဝိစာလေးပိုင်းဖျဲပလိုက်တာခမရအိတ်ကိုချွတ်ယူရင်ဘယ်လိုခံစားရမလဲချွတ်ယူတာမဟုတ်ဖျဲပလိုက်တာလေးပိုင်းမျက်နှာကိုသလွေးနဲ့ထွေးတာပါးကိုရိုက်တာကမစာတန်းထိုးထားတဲ့ယူဒဘရင်ဆိုအဆက်ကွဲတဲ့စာတန်းလောင်ပြောင်တဲ့စာတန်းထိုးထားတယ် โจ้เยเยซะซะยายตาท้นจ้องผิดตัวเลยเยเสร็จเตยายตาเมโกบ้องมะสวาเนี่ยไอ้มาตู่ตินเมเมบิอัชแขวเนี่ยหลูปริตัตเมียลงบ้องมะสวาตู่ก้าไล่มาตินตับป่าโลออนี่ล่ะไอ้แท้มาตู่ตะหยอดแท้คันนี่ล่ะถ้าไม่แม้พญาอณีเนี่ยล่ะอัปิตาโกซาล่ะพญาตาอณีเนี่ยล่ะอัปิตาโกซาล่ะอาลุงตู่อ่ะตะโกเนี่ยล่ะโกไรตินี่ล่ะ အဲ့ချိန်မှာသူကဖရာသခင်စီကအကူညီရသလားအဆက်ပြတ်နေလားအဆက်ပြတ်နေတယ်နော်တေချာစဉ်းစားယေရှုကျွန်တော်တို့အတွက်အဖို့ခပေးတဲ့အခါမှာဖရာသခင်နဲ့အဆက်ရပြီးပေးနေတာမဟုတ်တေချာကြည့်အဆက်ပြတ်နေတယ်လူသားတယောက်အနေနဲ့ပေးရမယ့်အခါကိုအပြစ်ပေးသွားတာသွေးဖြာနေတာမေကုံပေါင်းများစွာကြားထဲမှာ အဝိစာဆွဲပြဲခံရတာအဝိစာဗလာနဲ့ကြောင်းတစ်ကြောင်းတောင်းတရောက်မှာတည်တာမဟုတ်ကရာနီလူမြင်ကွင်းကြီးမှာလူကောင်းနေကြတဲ့မှာတည်တာမဟုတ်လူဆိုးတခိုးနှစ်ယောက်ရဲ့ကြားမှာတည်တာအဆက်တကွယ်အကျိုးနဲ့တည်တာဒီနေ့တင့်ကိုယေရှုချစ်တဲ့အခါမှာလွယ်လားလွယ်လားမလွယ်ဘူးနော်မလွယ်ဘူးဒါမဲ့သူရှက်ဖို့အချိန်မရှိဘူးဘာလို့လဲချစ်လွန်အားကြီးလို့အာမင်ချစ်လွန်အားကြီးလို့ရှက်ဖို့အချိန်မရှိဘူးတင့်
shilongu nga tabo pao de so yin yeshu ga pyo de lu shi ma a chin tu di lu ro shi ma nga ko won khan an nga tin ko kha mae ro shi cha won khan me tin lu shi ma shet yin nga le tin ko lu shi ma sorry kha mi ro shi ma shet me di ni yeshu sain kho ni de di the ma lu shi ma nga ko tabo pao bi nga khristo ko lak khan me ta kha ma nga da myo ma cha bu bu nga khu ma shin ne te jin 3 myo 3 myo sa long kae da 1 myo kae da mo 3 myo sa long kae da a khu ma be nga tabo pao de nga ta kha ma cha bu yesu nga ko da law chit ya tu bwa ta khu long pe kae ba la da law chit de a shin a ri yesu nga ko kae da nga khu tabo pao bi a ri yesu ko nga khu lak khan me lu shi ma won khan me so de tu mya shi tin ko yesu chit tong wa ta ka ba long shi ma ta ka ba long shi ma a khu tin khristo ko lak khan mo song phyae myet si mai pho mlo nga a khu ma tabo pao de nga a khu lak khan me so de lu shi chin di ya ni hlan pi lo su taung pe me shi de niya ma be tin mat ta ya lai ta minute chain pe me
ရှိတယ်နေရာမှာတင်မတက်ရလိုက်ဝန်တာတယ်ငါအခုမှရှင်းတယ်ငါအခုမှသဘောပေါက်တယ်ငါအရင်ကလေးကခရိယံပြင်းပြင်းမဲ့တခြားဘာသာပြင်းပြင်းမဲ့ငါမသိဘူးဒါပေမဲ့ငါအခုမှသဘောပေါက်တယ်ဒါကြောင့်ငါအခုခရစ်တော်ကိုလက်ခံမယ်လူဟာလူရှင်းမှာတင်ငါကိုဝန်ခံရင်ငါလည်းခမဲတော်ရှေ့ကြတင်ကိုဝန်ခံမယ်လူရှင်းမှာတင်ရှက်ရင်ငါလည်းတင်ကိုခမီးတော်ရှေ့ရောက်ရင်ဘာလို့မလဲရှက်မယ်ပြက်ပြက်ပ
ဖျားသခင်ရှင်ကငါအတွက်တလောက်အဖို့ခပေးခဲ့ရလားငါလိုလူအတွက်ဒီရှင်တလောက်ပေးဆက်ခဲ့ရလားအခုမှငါဒီအရာကိုနားလေတယ်ဖျားနေနဲ့ခန္ဓာမဟုတ်ဘူးဖျားနဲ့အဆက်ပြတ်ပြီးလူအနေနဲ့ခံသွားတာဖြစ်တယ်ဒါကြောင့်အခုငါခရစ်တော်ကိုလက်ခံမယ်လို့သင်မှာဆုံးဖြတ်ချက်ချရင်ရှိတဲ့နေရာမှာသင်မှတ်တရပါသင်ကိုကျွန်တော်ဆုတောင်းပေးမယ် ဖျားသခင်ဝိညာဉ်တော်တင့်ကိုစကားပြောပါစေ။၁၀စက္ကန့်အချိန်ပေးမယ်အမြတ်ဆုံးမှတ်တရက်၁၀စက္ကန့်ထပ်ပြီးအချိန်ပေးမယ်ကြံတဲ့လူအတွက်အခုမှတ်တရက်တဲ့လူအားလုံးတဲ့ဖျားခင်ကြီးဆိုတော့ချီးမွမ်းတယ်။ကိုယ်ဆုံးဖြတ်ချက်နဲ့ကိုဖြစ်တယ်။ကြံသေးရင်အခုအချိန်အနည်းငယ်ပေးထားတယ်အမြတ်ဆုံးမှတ်တရက်ပါ။သင်နဲ့ဖျားနဲ့ဆိုင်တဲ့အထက်ကလူကိုအပြင်ကလူကိုဝမ်းတာတယ်အပြင်ကလူ
Yesu Kristo phaya a chanauk di apyata phit ba yi mimi ko mimi ma kae nai ba tot daw le ko ro shin di chanauk ko chit ywe chanauk apit ko sa lawa kat tai ma a te khan pe do chaung Yesu tin ba yi a twe ton law bi chanauk pi shi de mya ko se jaw pe do chaung Yesu tin ba yi ta jo jin ko khan bi tong ye myauk daw ni ma te jin ma shin pyan tha myauk de a shin phit chaung te jin tong myo sa long ko sat pe de a shin phit chaung yauk chi lak khan ba yi chanauk na long da de ma win yauk gain wa ba ko ro ko chanauk yi kae tin pai shin a shin thakin phit yauk chi lak khan ba yi yesu na ma nai su taung ba yi Amin. Yesus yang bilang nama roh cimuan bar. Mata ia biro kereta gol lakukan ini tadi miri. Payah ke si romau masih bar. Wenya roh payah ayau time gol Yesus nama ne kau jipi bar. Tayau cinci lain atta dago payah ke selat tuhi bar. Tayau cinci lain gol payah si selat atau umpi romu bar. Payah ke bau teh syar tadi miri pisi bar. Tayau cinci abi mita sudah ma kau jipi si bar. Jema jengo ya nombi kansa si bar. Payalgen tagoro go khanya de tu de phit si ro bu ba tauk kapat do ne pye de atat da go sat le po saung ba phaya thakin ye ji myet chin go khan sa ya daw tu mya phit si ba amen phaya thakin ye an o bwe lat ya de di ta thami de a phit pa win chin ma thon lin ba si kaung ji mingla go lat sit kan bi tu da ba go pe nai de ta thami de phit si ba winyin do ne pye de atat da go sat le khan sa si ba lat daw de ma an nan ba yi Yesu Kristo nama nai yote zwa su taung ywe sakat anan ba de pha phya amen a long phya shin kaung ji pe ba se